သာသနာတော်နှစ်2552ခုနှစ်ကောဇာတက္ကရာ1380ပြည့်ဝါဆိုလ36ရက်တက္ကရာ2008ခုဇူလိုင်လ10ရက်ရန်ကုန်တိုင်းတပည့်တန်းမြို့နယ်ကိုရက်ကွယ်နဝရလန်ပုံရရမမဘဝိပဒနာကျောင်းတက်ကြီးအတွင်းမှာစင်ကျင့်ပါပြုလုပ်သော6ကျင့်မြောက်မဂ္ဂဝိပဒနာယက်စီယက်တရာအထူးစခန်းယနေ့နံနေပိုင်းမှာဟောကြားအပ်တော်အိရှင်ဧတေကွဲမှာတရားရာတရားတော်ယနေ့မိမိတို့တရားကြည်ကြံကြိုးစားအထုတ်ကြတဲ့ပိုင်းမှာအိရှင်နဲ့ဧတေရေလို့ကွဲအောင်ခွဲနိုင်တဲ့အခြေတရားရာကိုပေးကြပြီလို့ဆုံးဖြတ်ချက်ချနိုင်အောင်ဒီတရားတော်ကိုမဟုတ်မီမနာမီတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောင်းမြတ်ပြီးကိုနမောတတ္တ၃ကြိမ်နဲ့ညီညာပူဇော်ပြုကြရအောင်နမောမိတို့လိုလားသင်္ဆင်အပ်တဲ့နိဗ္ဗာန်ကိုလွယ်လင့်တဲ့ကိုအလိုရှိတဲ့မြည်သူမဆိုးကိုသိထားရမယ့်တရားစီမှာအမြဲတည်တံ့တာဘာတစ်ခုမှမရှိဘူးတလဆက်ပျက်စီးနေတဲ့သဘောတည်းကိုဥမာရီပေးပြီးတော့ဟောပြသွားတဲ့အနေအထားကိုယ်ရင်ထဲမှာဆွဲပြန်ပြီးတော့အဲ့ဒီအမြင်လေးရအောင်စူးစမ်းနိုင်ရင်မာရုလူတင်နဲ့ပန်းတဲ့နိဗ္ဗာန်ကိုရမှာပဲအဲ့ဒီသဘောကိုသိအောင်ဒီနေ့ပရိသတ်သမုပ္ပါဒ်စဝိုင်းဒေသနာတော်မှာလက်ရှိပြစ္ဆုတ်ကနှစ်ခွက်မှာရှိနေကြတဲ့ကံကျူပိတိုင်းကိုပြစ်ချလို့ရောက်ရှိလာတဲ့ဘဝအနေထားမှာခန္ဓာ၅ပါးရထားကြတယ်ဆိုတာတော့ရှင်းနေပြီအဲ့ဒီခန္ဓာ၅ပါးသည်ရတဲ့ပုဂ္ဂိုလ်တိုင်းမှာတရွေ့တရွေ့အချိန်လေးကုန်ဆုံးသွားတိုင်းအမြင်မပြတ်တည်တတ်လာလားပျက်စီးပြတာလားပျက်စီးပါပါဘုရားမိမိတို့ဟောဒီလူ့ဘဝကိုရောက်လာကြတယ်အဲ့ဒီလူ့ဘဝကိုရောက်လာကြတယ်ဆိုတာကဘယ်ကလာတာပါလဲအတိတ်ကလာပါဘုရားဘယ်ကလာလဲအတိတ်မှာကိုဘာဖြစ်ခဲ့တယ်ဆိုတော့မသိနိုင်ခဲ့ဘူးအဲ့ဒီမသိနိုင်ခဲ့တော့လည်းပဲအဲ့ဒီအတိတ်မှာကိုလုပ်ခဲ့တဲ့တရားကိုတော့ခင်ဗျားကခေါ်ထုတ်ပြလိုက်တဲ့အဝိဇ္ဇာနဲ့သင်္ခါရ။အဲ့ဒီကံသင်္ခါရတွေလုပ်လို့သူ့ရဲ့ကံပြစ်ချတဲ့အတိုင်းရောက်ရှိလာတဲ့အပိုင်းမှာတရားနာတရားဟောတဲ့ပုဂ္ဂိုလ်တွေအလုံးကလူ့ဘဝကိုရောက်နေကြ။လူ့ဘဝကိုရောက်နေကြတဲ့လူခန္ဓာတွေအခုရထားကြတော့ဒီလူ့ဘဝမှာရောက်နေကြတဲ့လူခန္ဓာပိုင်ရှင်အလုံးရှေ့ရှိအဖိုးတွေအဖွားတွေအဖေအမေကိုအပေါင်းအသင်းမိတ်ဆွေတွေလည်းပဲလက်ရှိလူ့ဘဝကနေကြော်ခိုင်းပြီးတော့မထွက်သွားဘူးလားအခုပြစ္ဆုတ်ပမာရောက်နေကြတဲ့ပုဂ္ဂိုလ်တွေကလည်းပဲထွက်ခွာဖို့အဆင်သင့်ပါဒါလေးကိုကြည့်ခြင်းအပြင်ငါတို့ဟောဒီပြစ္ဆုတ်ပမာမြက်ကွက်မှာဘာလာလောက်ထားလဲမေးရင်ခန္ဓာအလဲလာတာဘာလာဥစ္စာလဲဘယ်ကလာကြတာအတိတ်ကလာပြီးတော့ပစ္စုပ္ပန်မှာအလဲလာတာအလဲလာပြီးတဲ့အခါကျတော့ဒီတိုင်းနေရမှာလားမိမိတို့ရဲ့အကြောင်းကိစ္စလေးပြီးရင်ပြန်ရမှာလားပြန်ရမှာကအနာဂတ်ပေါ့နော်ဒါမြင်အနာဂတ်ကိုပြန်ရမှာဖြစ်တဲ့အတွက်ဟောဒီပစ္စုပ္ပန်မှာတော့ခဏလာရောက်ပြီးတော့နားခိုလိုက်တယ်ဘာအဖြစ်နဲ့လဲမေးရင်ဧည့်တယ်ဖြစ်နေအလဲလာတယ်ဆိုတာဧည့်တယ်
အဲ့ဒီအဖြစ်နဲ့နာရမို့လို့အမြဲနေခွင့်ရမလားမရလို့လည်းတဖြုတ်ဖြုတ်သေသွားတဲ့ပုံကိုယ်တွေကရှေ့မှာပြောသွားပြီငါတို့အမြဲနေလို့မရဘူးပါဆိုပြီးတော့သူတို့ရဲ့ဘဝအဆုံးသတ်တဲ့ဟောရီမရဏလက်တွင်ကိုရောက်သွားချင်းပြီးပင်ပြန်သွားလိုက်တာဘယ်ကိုပြန်သွားရဲဆိုတာကတော့သူ့အကြောင်းကသူမရှိဘူးလားရှိလားအတိတ်ကလာခဲ့တာလည်းဘယ်ကလာခဲ့မှန်းမသိခဲ့ဘူးဟောပစ္စုပန်မှာတော့မိမိတို့ရောက်နေတာကတော့ခဏအလေလာတယ်ဆိုတာသိသာသွားပြီအနာဂတ်သန္တရာကိုပြန်ရမှာကလည်းပဲတမျောတခေါ့အဲ့ဒီအပိုင်းလေးတွေကိုပြန်ကြည့်လိုက်တဲ့အခါကျတော့ဟောဒီပစ္စုပန်မှာရောက်နေကြတဲ့ဘုံဘဝတွေကိုသုံးသပ်ပြတဲ့နေရာမှာအပယ်လေးပုံလည်းရှိတယ်ဒီလူကြီးနဲ့ပြည်ပြမပြည်လည်းရှိတယ်လို့32ပုံကြီးကိုပြထားတယ်အခုမိမိတို့ကဘယ်ပုံမှာအလဲရောက်အဲ့ဒီလူပုံမှာအလဲရောက်နေကြတဲ့ဧည့်သည်အပေါင်းတို့ကိုသွားရမယ့်နတ်နေသည်ဟောဒီအနာဂတ်မှာလူပုံလည်းရှိတယ်နတ်ပုံလည်းရှိတယ်ပြမပုံလည်းရှိတယ်အပယ်လေးပုံလည်းရှိတယ်လို့ဘုံဌာနကြီးတွေအပေါ်မှာအာယုံပြုတ်ပြီးတော့လက်ပတ်လို့တဲ့ပုဂ္ဂိုလ်များအတွက်ကိုလည်းပဲချပြထားတော့ယနေ့သရောရှင်တွေကဘယ်ဘုံဌာနကိုမြန်ပြန်ကျင်လဲဆိုတာရွေးရမှာပေါ့နော်မှန်ပါဗျာယနေ့ကိုလာတာကတော့အလဲလာတာပါနော်ဧည့်သည်ဖြစ်မရောက်လားရောက်လားမှန်ပါဗျာအဲ့ဒီဧည့်သည်ဖြစ်ရောက်နေကြတဲ့သူတွေကိုယ်အိမ်ကိုရတော့ပြန်ရမှာပေါ့ဘယ်ပြန်ရကိုယ်အိမ်ကိုရကအမြဲနေတာဒီတခြားနာအပယ်လေးပါလားအဲ့အိမ်ပြန်မှလားအဲ့တဲ့ဖြစ်နေနေတော့လည်းပဲအဲ့ဒီအိမ်ရှင်ကလက်ခံပါမလားပြန်တော့ပြန်ရင်လည်းပဲကိုယ်အိမ်ကိုပြန်မှရမှာပေါ့အခုစက္ကန့်လာမုံလာဝင်လာယတရားလာဝင်တဲ့ပုဂ္ဂိုလ်ယတရားနေခွင့်တော့ခဏရတယ်ပေါ့အမြဲရလားကဲယတရားပြည့်လို့သတော်စင်များရဲ့အလဲလာမှုလေးပြီးဆုံးသွားရင်အကြောင်းပုံပြီးဒါကြောင့်မလို့ပဲပြန်ရဒီမှာဆက်ထားလို့ရအိမ်တော့ပြန်ရမှာကိုယ့်အိမ်ကိုပြန်ကျင်တော့ရမလားအခုလည်းပဲလောကသန္တရာထဲမှာရှိနေကြတဲ့ဒရဝါဒီရဲ့အမြဲနေရအိမ်ကြီးဟာကပမာပါလေကြည့်ဒီတော့မိမိတို့ကဟောဒီလူ့ဘဝဒီမှာလာအလဲကွင်းအလဲလာလိုက်တာပြီးရင်ကိုယ့်အိမ်ကိုပြန်ဦးလားပြန်ပဲပြန်မှာပြန်မလားမပြန်ញင်ဘူးဆိုရင်ဧည့်သည်ကိုဧည့်သည်မှန်သိအောင်လို့အိမ်ရှင်ကိုအိမ်ရှင်မှန်သိအောင်လို့အိမ်ရှင်ဧည့်သည်ကိုရင်ယနေ့ကိုမပြန်ញင်နေဆိုတဲ့အပယ်လေးပုံပြန်ပြကြောင်းမရှိပါဘူးဒီကနေ့သစင်တက်ပြီးတော့မှအော်ငါတို့လူချင်းချမ်းသာဖို့အရေးကိုကြိုးစားတဲ့နေရာမှာကိုရောက်နေတဲ့ဘဝရဲ့အဖြစ်မှန်လေးကိုမသိလို့ဧည့်သည်ကိုလည်းဧည့်သည်မှန်မသိအိမ်ရှင်ကိုလည်းအိမ်ရှင်မှန်မမြင်တဲ့အတွက်ကြောင့်မလို့တဲ့လေလာတဲ့ကလည်းဘဝသန္တရာကြီးရှိခဲ့ပါပြီဆိုတာကိုပရိသတ်သုံးပါးဆက်ရနေဖြည့်ပြပြီးတော့မှအခုအကွက်ပြထောက်ပြတဲ့အခါကျတော့ကိုရောက်နေတဲ့အနေထားလေးဒီအိမ်ရှင်ဖြစ်လာဧည့်သည်ဖြစ်လာအလဲလာတော့သိချသွားပြီမှန်ကောမှန်ရဲ့လားဧည့်သည်ဆိုရင်တော့ပြန်မှာနော်ပြန်ကြရတွေကအများကြီးဖြစ်နေပါကိုလာတဲ့လူကြီးဌာနလူလောကကိုပဲပြန်မလားသူတဲ့တသိမြင့်တဲ့နတ်ကြီးဌာနနတ်လောကကိုပဲပြန်မလားဒါမှမဟုတ်ရင်လည်းပဲမြမဘုံကိုပဲပြန်မလားအပယ်လေးပုံကိုပြန်မလာလို့32ပုံကြီးဒီကိုလာခဲ့တဲ့နေရာအခုရောက်နေတဲ့လူပုံကနေပြီးတော့အဲ့ဒီ32ပုံထဲကိုဘယ်ပြန်ញင်လဲဆိုတာမရွေးရဘူးလားရွေးရမှာရွေးရပါဘူးကြည့်အခုရွေးပြီးပြီလားရွေးပြီးရပြီလားဘယ်ပြန်မှာလဲအပယ်လေးပုံပြန်မယ်ဘယ်ပြန်မှာလဲဘယ်ပြန်ញင်လာလဲအော်နိဗ္ဗာန်ကိုပြန်ကျင်လားနိဗ္ဗာန်ကမရောက်ဘူးတော့ရပါမလားမမြင်ဘူးတော့ကအာယုံပြုတ်လို့ဖြစ်ပါမလားဖြစ်ပါအပယ်လေးပုံသဏ္ဍာန်ကတော့ပုံစံမျိုးစုံနဲ့ပြထားတဲ့အတွက်အော်ဒီနေရာလေးကတော့ပယ်လေးပုံအော်အချွန်တက်လေးနဲ့ဆိုတာနတ်ပြည်ဒါဓမ္မပြည်ဆိုတာတော့ဒီလေးမပေါ်ဘူးလားပေါ်လားနိဗ္ဗာန်ကအဲ့လိုပုံပြီးပါလားမြင်ကောမြင်ဘူးလားမြင်ပါအာယုံမပြုတ်လို့ရလားမရဘူးနော်ဒါသူပြကြတာကတော့ပယ်ပြန်ရမှာအပယ်လေးပုံမပြောနေကြဘူးတော့ပြန်ပြန်မုံရလားဒါကြောင့်မလို့ဘုရားရှင်ကိုတော်မြတ်ကြီးကအလုံးစုံသတော်စင်တွေကိုသိစေခြင်းနဲ့အတွက်ကြောင့်မလို့အရှင်ဧည့်သည်ကိုရောအရှင်ဆုံးဘာတွေကိုလုပ်တင်နေဆိုတာလေးကိုချပြတာကအရိယာတပည်န
နာကြတိနာကြတိဒိဋ္ဌိပြုတ်အောင်ကျင်ရမည်ဒိဋ္ဌိပြုတ်အောင်ကျင်ရမည်အရိယာတတိအရိယာတတိနာကြတိနာကြတိဒိဋ္ဌိပြုတ်အောင်ကျင်ရမည်ဒိဋ္ဌိပြုတ်အောင်ကျင်ရမည်အရိယာတတိအရိယာတတိနာကြတိနာကြတိဒိဋ္ဌိပြုတ်အောင်ကျင်ရမည်ဒိဋ္ဌိပြုတ်အောင်ကျင်ရမည်အခုတလုံးစပြီးတော့ပုံဖော်လိုက်ပြီအမြဲနေရာအင်ဂီဟာတရဝါရီအများစုရောက်နေတဲ့အပယ်လေးပုံဒီအပယ်လေးပုံကြီးကိုကြောခိုင်းခြင်းနဲ့မပြန်ခြင်းဘူးမသွားခြင်းဘူးမိမိတို့အနေနဲ့ရက်တန်းကရက်ပြီးတော့ဟေးအရိယာနေပြီးကြောခိုင်းလို့မြန်ထွက်ခွာခြင်းပါလေဆိုရင်တော့အပယ်လေးပုံကိုကြစေတဲ့အယုတ်ဆုံးအကြီးကျယ်တဲ့တရားတစ်လုံးဟာဒိဋ္ဌိဟိပါတယ်တော့ဒိဋ္ဌိဆိုတဲ့အလေးကရှိနေတဲ့ညာအပယ်မလွတ်ဘူးနော်လောဘကအပယ်ချတယ်ဒေါသကအပယ်ချတယ်မောဟကအပယ်ချတယ်ဆိုတဲ့နေရာမှာဒိဋ္ဌိနဲ့တွေ့တဲ့လောဘဒိဋ္ဌိနဲ့တွေ့တဲ့ဒေါသဒိဋ္ဌိနဲ့တွေ့တဲ့မောဟအဲ့ဒီတရားတွေသိအပယ်ကိုချတာဘယ်သူရှိလို့လဲမေးရင်ဘယ်လိုဆိုရင်သောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ကြီးဒိဋ္ဌိမပြုတ်သွားဘူးလားသူတို့မှလောဘမရှိဘူးလားဒေါသမရှိဘူးလားမောဟကောမရှိဘူးလားတောကတွေကောမရှိဘူးလားအပေကြတာလောဘနဲ့သိရင်ပြိတ္တာကြတယ်လို့ပြောပြင်ပြောညာတော့လေအဲ့ဒီလောဘတွေဘယ်သူနဲ့တွဲမဒေါသနဲ့သိရင်ငရဲကြတယ်ဆိုရင်လည်းအဲ့ဒီဒေါသတွေဘယ်သူနဲ့တွဲမဒိဋ္ဌိပြုတ်အောင်ချုပ်ထားမယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်အပေကြအောင်မလားအဲ့လိုဆိုရင်အပယ်လေးပါးကမိမိတို့မသွားခြင်းဘူးအမြင်နေရအင်ကြီးရာကြီးကိုစက်တည်းရင်မရှိလို့မသွားခြင်းတော့ပါဘူးဆိုရင်ဒီနေ့ဆုံးပြည့်ချက်ချလိုက်တဲ့အလုံးရဲ့တန်တန်မှာအရင်ဆုံးဘာပြုတ်วะကျေတော့ချင်းမဟုတ်ဆရာတော်ဘုရားကြီးကလည်းဒိဋ္ဌိကိုအရင်ဖြုံးဆိုတာကိုတွင်ကျဲအောင်ဘာကြောင့်ဟောတယ်ဆိုတာပေါ်ပြီလားအပယ်လေးပါးကလွတ်စေခြင်းလို့အပယ်လေးပါးကလွတ်မြောက်ပြီဆိုရင်ရှစ်ရှစ်တစ်ဆင့်တစ်ဆင့်တက်လိုက်တာနဲ့မြင့်မြတ်တဲ့နိဗ္ဗာန်ထိုက်တဲ့တန်တန်မဝင်ဘူးလားဝင်ပါလားဒါဆိုရှင်းဦးစွာအလေးထားပါဖြုတ်ဒိဋ္ဌိကိုဖြုတ်ပါဒိဋ္ဌိကိုဖြုတ်တဲ့နေရာမှာနာကြတိဆိုတဲ့သဘောလေးကိုပြောထားတယ်တရားနာတယ်နာတော့သရောစင်မြတ်ရဲ့နာမှာဟောကြတဲ့တရားတွေကိုကြားပြီးအဲ့ဒီချိန်ခါမှာအတိတ်တလုံးရအောင်ကြိုးစားဒိဋ္ဌိကဘာပြုတ်အောင်ကြိုးစားရမလဲဒိဋ္ဌိပြုတ်အောင်ဒိဋ္ဌိပြုတ်အောင်ကြိုးစားမယ်ဆိုတော့ဒိဋ္ဌိဖြစ်ရတာကမိမိတို့ရဲ့တန်တမာတန်တော့ကာယောသက်ကာယောတန်တော့ချင်းရှားရှိသောကာယောယုံနာအပေါင်းစုချင်းရှားရှိတဲ့ယုံနာအပေါင်းစုသည်သက်ကာယအခုဟောဒီခန္ဓာ၅ပါးသည်တခြားလားသက်ကာယမိမိတို့ရဲ့ဟောဒီ32ပုံကြီးထဲမှာရောက်ရှိခြင်းကြတဲ့သရဝအမျိုးမျိုးစိုက်ပုတ်တွေဘလောက်ဆွဲဆွဲပုံတရံတွေဘလောက်ပဲပေါများပေါများတူညီတဲ့အချက်ကတော့သက်ကာယရထားတယ်။အဲ့ဒီသက်ကာယဆိုတဲ့ခန္ဓာ၅ပါးယုံနာအပေါင်းစုအပေါ်မှာဒါကလူဒါကနတ်ဆိုတဲ့အချက်ပုံတရံလေးပေါ်မှာတင်ပြီးစိုက်ပုတ်ဆွဲခဲ့တဲ့သမုဒိနေမှာအခေါ်အပြောတွေကိုတကယ်ချင်းပြီးတော့မှဟောဒီခန္ဓာ၅ပါးအရှိကိုပြောက်ပြီးဒါလူဒါနတ်ဒါယောက်ျားဒါမိန်းမဒါငါသားဒါငါသမီးနဲ့ပုဂ္ဂိုလ်တ attva အခြေ၄ပေါ်မှာဆွဲဆွဲမြဲ့မြဲ့ယူလိုက်ရင်အဲ့ဒီပုဂ္ဂိုလ်ဒီအမြင်မှန်လားအမြင်မှားလားအရှိကသက်ကာယမိမိတို့မြင်လိုက်တဲ့အမြင်ကလည်းပဲပုဂ္ဂိုလ်တ attva ပေါ်ရောက်နေတဲ့အတွက်ကြောင့်မလို့အဲ့ဒီအမြင်မှားမှုဒီပင်အော်သက်ကာယနဲ့တွေ့လိုက်တဲ့အခါမှာသက်ကာယဒိဋ္ဌိရဲ့လို့အပေကိုကြလောက်အောင်ကိုမနစ်နိုင်ရဘူးလားတမင်အပေကိုကြည်နေတဲ့တရားတွေမှာကြောက်စရာအကောင်းဆုံးကမရှိနေလို့လည်းမင်းရင်ဒိဋ္ဌိပါပဲ။အဲ့ဒီဒိဋ္ဌိကိုပြုတ်ချင်ရင်ရှိတဲ့တရားလေးကိုသိအောင်လို့အခုတရားကဟောပြလိုက်ပြီးရရှိထားတဲ့ဘဝတည်းရဲ့အမှန်လေးကိုမြင်အောင်အတိတ်အကြောင်းကိုပြန်ပြောင်းကြည့်ရင်သင်္ခါရတွေမလုပ်ခဲ့ဘူးလား။ဟုတ်ပါပါပဲ။အဲ့ဒီသင်္ခါရမှာ၃မျိုး၃ကန်းနဲ့ပြောတဲ့အခါမှာကုသိုလ်က၂မျိုးအကုသိုလ်က၃မျိုးပုံညာပြီးသင်္ခါရအာနင်းသာပြီးသင်္ခါရကုသိုလ်ဘက်ကတော့မရှိဘူးလားအပုံညာပြီးသင်္ခါရအကုသိုလ်ဘက်ကတော့မရှိဘူးလားအတိတ်တုန်းကအဲ့လိုမျိုးအကုသိုလ်သင်္ခါရကုသိုလ်သင်္ခါရတွေကိုလုပ်ခဲ့မယ်ဆိုရင်ဟ
အဲ့ဒီပြစ္ဆုတ်ပမာ30ခုထဲမှာခေါင်းအမျိုးမျိုးတက်ပြီးတော့လဲသူ့ဆံရဆံရမရောက်ဘူးလားမရောက်ပါဘူးဒါကကံတဲ့အကျိုးပေးကိုပုံဖော်သွားတာကံတဲ့အကျိုးပေးကိုပုံဖော်သွားတဲ့အချိန်ကမှကိုကဟောဒီလူ့ဘဝကိုရောက်နေချင်အဲ့ဒီလူ့ဘဝကိုရောက်နေကြတဲ့အလဲလာတဲ့ဧည့်သည်အပေါင်းတို့ကိုလာရတဲ့လမ်းကြောင်းရောက်ရအရက်လေးပေါ်မှာတတိဆောင်ကြီးအကဲခတ်ပြီးတော့အမြင်ဆင်းအောင်သိသိခြင်းနဲ့အတွက်မင်းတို့လာရလမ်းလေးကိုပြန်ပြောင်းပြီးကြည့်ပါကွာအဲ့ဒီလူ့ဘဝရောက်လာတာဒီသင်သိရှင်တကောရှင်ဆိုတဲ့အရာတွေမပါပါဘူး။ဘုရားကမဟုတ်ပေဘူးလား။ဟုတ်ပါပြီ။တရားနာရတော့ကသိမလားဘူးလား။သိပါပါဘူး။တရားနာကြတဲ့အတွက်သိလာပြီ။သိလာတဲ့နေရာမှာငကိုယ်တော်ကတော့သင်သိရှင်တကောရှင်ကိုအာကိုပြီးတော့ပဲဖြစ်လာတယ်လို့သူများသက်ပြန်နန်းဆုံးပြီးတော့မှတွေးဝေနေခဲ့ရတဲ့အဖြစ်ဆိုရှင်းတန်ခဲ့တဲ့သံတရာမှာပြောက်ခဲ့တဲ့လမ်းကိုဘုရားပွင့်တဲ့အတွက်ကြောင့်မလို့ဒီနေ့လမ်းကောင်းလမ်းမြတ်လေးအပေါ်မှာရှောက်လမ်းနိုင်ဖို့အခွင့်အရေးတစ်ခုကဒီပုဂ္ဂိုလ်တ attva လောက်တာမဟုတ်ဘူး။ဖန်သိခြင်းတကုရှင်လောက်တာမဟုတ်ဘူး။ဓမ္မတရားကမွေးဖွားပေးတာမဟုတ်ဘူး။ဟောဒီလူ့ဘဝကိုရောက်တာဒီပုံညာပိသင်္ခါရဆိုတဲ့အကြောင်းမှန်လေးတစ်ခုကိုပေါ်ထုတ်တော့ဒီနေ့တရားနာတဲ့မြေသူမဆိုးကိုရတဲ့ဘဝအမှန်ရဲ့အကြောင်းမသိသွားဘူးလား။မသိပါဘူး။လူ့ကိဌာနလူလောကကိုရောက်လာရတယ်လို့ဟောဒီစိုင်းပုတ်ကြီးဆွဲထားတဲ့နေရာမှာဖြစ်ပေါ်ကြတဲ့ပုံတန်ချင်နဲ့ပြနေတဲ့အရာကြီးဒီအတိတ်တုန်းကမလုပ်ခဲ့လို့ပညာပြီးသင်္ခါရကဲအဲ့ဒါလိုပဲကိုလိုပဲရောက်လာတဲ့နေရာမှာပတ်ဝန်းကျင်မှာကြည့်လိုက်တဲ့အခါမှာအပေလေးပုံသားဖြစ်တဲ့တိရိစ္ဆာန်မျိုးစုံတွေလည်းမတွေ့ရဘူးလားမရှိပါဘူး။အရေသူငရေသားဆိုတဲ့အဖြစ်ဆိုးကြနေတဲ့ပုံပုံတွေကမရှိဘူးလားမရှိပါဘူး။အဲ့ဒီပုံပုံတွေအလုံးကိုဖြစ်စေတဲ့အရာလေးကိုကြည့်လိုက်ပြန်တော့လေတကောရှင်ဖန်ဆင်းရှင်တွေကသူတို့အပေါ်မှာပူဇော်ပတ်သက်မှုတွေမလုပ်လို့ရေရဲစစ်စစ်နဲ့အပြစ်ပေးဒဏ်ခတ်တယ်ဆိုတဲ့အနေအထားလေးတွေကိုမသိခင်တုန်းကတော့ယုံခဲ့တာအခုကြည့်လိုက်တဲ့အခါတော့အပေကိုကြားနေတဲ့နေရာမှာတကောရှင်ဖန်ဆင်းရှင်ကလည်းပဲအမုန်းပွားပြီးတော့ဒဏ်ခတ်တာမပန်းကောင်းကင်ဘုရားအလရှင်မြတ်ကလည်းသူ့မကိုးကွယ်လို့အပြစ်ပေးတာလည်းမပန်း။အေးအပေကိုကြရတဲ့အကြောင်းမှန်ကိုဖော်ထုတ်လိုက်တော့အာကုတုဆိုတဲ့တရားလေးတလုံးမပေါ်လာဘူးလား။အပုညာပိသင်္ခါရအာကုတုတရားကိုလုပ်ရင်အပေကိုကြရတယ်ဆိုတဲ့ပုံတရားအခြေပေါ်မှာတင်ပြီးတော့အကြောင်းအကျိုးပေါ်မှာသံဝေကပေါ်မဟောရဘူးလား။ဒါတည်းလို့ဆိုရင်အာကုတုလုပ်ရင်အာကုတုရဲ့အကျိုးပေးရမယ်။ကုသိုလ်လုပ်ရင်ကုသိုလ်ရဲ့အကျိုးပေးရမယ်လို့ကံရဲ့အကျိုးပေးလေးပေါ်မသွားဘူးလားဟုတ်ပါဘူး။ဩဗြဟ္မာရီဖြစ်ရတာကလည်းပဲအာနိသာဘိသင်္ခါရဇန်တမထကုသိုလ်လုပ်ရင်တော့မင်းတို့အဲ့ဒီအကြောင်းကြောင့်ဟောဒီပမာလာပြီးဗြဟ္မာကြီးဖြစ်မှာပဲဆိုတော့အကြောင်းအကျိုးပေါ်တရားနာရတဲ့အတွက်အဖြေမှန်တစ်ခုမပေါ်သွားဘူးလားဟုတ်ပါဘူး။ဒါလို့ဆိုရင်အပေလေးဘုံကြရတာလေးလူပြည်နဲ့ပြည်ဖြစ်ရတာတွေကိုအကြောင်းကောက်တော့တခြားလားကံပြစ်ဆတာလားအလုံးကိုပိုင်သွားပြီနော်။ကံပြစ်ချလို့ရောက်လာတယ်လို့အကြောင်းမှန်ကိုသိရင်ဖန်သင်းရှင်လောကစိတ်သုံးသွားပြီ။ဓမ္မတရားတွေလို့ဆွဲတဲ့အဆွဲတွေမရှိတော့ဘူး။အဲ့ဒါဒီပင်ယုံမှားသံတရားတစ်ချက်ကင်းသွားတာ။ဘာကင်းသွားတာ။ယုံမှားသံတရားဝိသိကိစ္စသို့တော်သို့တော်အတွေးတွေနဲ့ရောင်နှန်းတာဖြစ်เสียလို့ရလား။အဲ့ဒါဘာကြောင့်သိတာပါလဲ။အတရားနာကြလို့သိပါတယ်ဘုရားရဲ့တပည့်သားတွေဘုရားရှင်ရဲ့သားတော်တွေရဲ့တပည့်သားတွေအခုတခါဆက်ပြဲဆက်ကဲနဲ့တရားဒီကိုစောင့်ရှောက်ထိတ်ထိတ်လာကြတဲ့သံဃာတော်ရှင်မြတ်တွေရဲ့တပည့်သားတွေဟောကြားပေးတဲ့တရားတွေကိုနာရတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ဘဝအဖြစ်မှန်အခြေအနေကိုသိသွားပြီသူများပြတ်ပြတ်လမ်းဆုံးပြီးတော့ခေါင်းငိတ်ခဲ့ရတဲ့အဖြစ်ဆိုးကလွတ်သွားပြီအဲ့ဒါကအဝိဇ္ဇာအုပ်ချုပ်ပြီးတော့မသိမှုအောက်မှာငါတို့လွတ်ခဲ့တဲ့ကံသင်္ခါရတွေရဲ့ပြုပြင်မှုကိုဟောဒီမှာလာပြီးတော့ကြုံတယ်လို့ရနေပါလားဆိုတာတော့ပေါ်သွားပြီပေါ့အဲ့ဒီပေါ်သွားတဲ့အခိုက်အတန့်လေးကိုထပ်လောင်းပြီးတော့ဘုရားရှင်ကမမြင်ပါဆိုလို့ကိုယ့်ရဲ့တန်တန်မှာပြတ်ထားတဲ့အခြေပေါ်မှာတင်းပြီးတော့အယိုးဆွဲလို့မယိုးပနာအတိုင်းကိုဖျောက်ဖျက်မရမှာစိုးရင်လည်းအတွက်ကြောင့်မလို့အေးကံပြစ်ချလို့ရောက်လာတဲ့ဘဝမှာသိခါကြည့်ကြလူရယ်လို့သာစိုင်းပုတ်ဆွဲတာပါကွာတကယ်ဖြစ်နေတာကတရားဘဏ္ဍပါတို့ပြောကြည့်ရအောင်ဝိညာဏယုကအနာဖတ်တာဝိရဏဆိုတဲ့ဒီတရား၅ပါးဒီလူဘဝကိုရောက်နေကြတဲ့ပုဂ္ဂိုလ်တွေရထားတဲ့တရား၅ပါးလို့မဟုတ်ဘူးလားကံကပြစ်ချလို့ရောက်လာတဲ့တည်းမှာအေးနတ်တွေလည်းရှိတယ်ကွာအဲ့ဒီနတ်သားနတ်သမီးတွေအလုံးလေးပဲသူတို့ကိုစိုင်းပုတ်တာနတ်သားနတ်သမီးလို့အထည်ပေါ်တင်ပြီးပြောထားပေမဲ့တကယ်ရထားတာလေသူတို့လည်းတရား၅ပါးပါပဲလို့ဘုရားကနှိမ့်ွယ်ပိစုတ်ကံကရောက်နေကြတဲ့တရားဝါတွေရဲ့အဖြစ်မှန်ကိုတရား၅ပါးနဲ့ပုံဖော်ထားတဲ့သဘောမရှိဘူးလားရှိပါတယ်အဲ့နတ်တွေလည်းရထားတဲ့နတ်သားနတ်သမီးတွေရဲ့ခန္ဓာကိုယ်လည်းပြောပါ
တမင်လူရတဲ့ခန္ဓာ၅ပါးနတ်ရတဲ့ခန္ဓာ၅ပါးထူးသေးလားထူးပါဘူးထူးတူပါပဲကံပြစ်ချတာကတော့ပုံသဏ္ဍာန်စိုက်ပုတ်ရမိမိတို့ဒါနကောင်းမှုကုသိုလ်လုပ်ရင်ဒီလိုအကျိုးပေးတယ်ကွာအကုသိုလ်လုပ်ရင်ဒီလိုခံရတယ်ကွာဆိုပြီးတော့မကောင်းတာတွေရှောင်ပြီးကောင်းတာတွေကိုကြိုးစားနိုင်အောင်တန်ဝေကအနေနဲ့ကတော့အထည်တင်ဟောရပါတယ်ဉာဏ်ရောက်အောင်ကြတော့မိမိတို့အတွက်ကိုအပယ်လေးပါးကလွတ်အောင်ဒိဋ္ဌိချုပ်တဲ့နေရာမှာကြတော့ပုံတရံကွယ်ပြောက်ပုံတရံကြီးစိတ်ဆုံးပြီးတော့အရှိခန္ဓာအပေါ်မှာအမြင်ဉာဏ်ရောက်အောင်မဟောရဘူးလားအဲ့ဒါဘာရစီကျင်လို့ဘာရစီကျင်လို့တော့ကိုကကြောက်ပါတယ်ဆိုတဲ့အပယ်လေးပုံကိုမသွားချင်ဘူးလေအပယ်ကိုကြားစီတဲ့တရားစိုးတွေကလွတ်မြောက်အောင်တရားကောင်းတွေကိုရအောင်လို့အခုဟောပြနေတာဒီတော့ကံပြစ်ချလို့ရောက်လာတဲ့အဲမှာဗမာကြီးတွေကမပါဘူးလားပါပါဘူး။အေးဗမာကြီးတွေလည်းပဲဟိရထားပါတယ်တရားဘယ်နှပါ။ပါပါဘူး။ပြောကြည့်ရအောင်။တရား၅ပါး။အဲ့ဒီတရား၅ပါးထဲမှာရူပဗမာတွေဟိခန္ဓာ၅ပါးရတယ်။အဲ့ဒီရူပဗမာထဲမှာအတ္တညတ္တမဘုံရောက်နေတဲ့ပုဂ္ဂိုလ်ကြတော့နာခန္ဓာ၄ပါးပါဘူး။ရုပ်ခန္ဓာ၄ပါးပဲ။အရူပဓမ္မကိုရောက်နေတဲ့ပုဂ္ဂိုလ်တွေကြတော့လည်းနာခန္ဓာ၄ပါးသာရှိတယ်၊ရုပ်ခန္ဓာမပါဘူး။သို့တော်လည်းဓမ္မတွေကိုခြုံပြောတော့ခန္ဓာဘယ်နှပါးရလဲ။လူလည်းပဲခန္ဓာ၅ပါး၊နတ်လည်းပဲခန္ဓာ၅ပါး။အကုသိုလ်ကပြစ်ချလို့အပယ်လေးပုံရောက်တော့လည်းပဲစိမ့်ဖို့ဆွဲလို့သာလျင်ပုံစံမျိုးမျိုးနဲ့နာမည်မျိုးစုံဖြစ်နေကြတာ။တကယ်တမ်းကျတော့ဘုရားကအပယ်လေးပုံသားတွေလည်းပဲဝိညာဉ်နာဥဒ္ဒနာပတ္တဝရဏခန္ဓာ၅ပါးပဲရတယ်လို့သုံးသက်ပုံထဲမှာရှိနေကြတဲ့တရားဝါးတွေအလုံးရဲ့ပုံတရံအခြေတွေပေါ်မှာတင်ပြီးစိုင်းပုံနောက်မှာပါမာဆိုးတို့အဲ့ဒီစိတ်သုံးတဲ့အမြင်ကိုရအောင်ဘာကိုပြဟောခန္ဓာဘာကိုပြဟောဒါမြင်အလုံးသောဇဒဝါရီရထားတာတခြားလားခန္ဓာလားကံကဖြစ်ချလို့စိုင်းပုံဆွဲတဲ့လူလို့သာပြောတဲ့ဘာယကံကဖြစ်ချလို့စိုင်းပုံဆွဲလိုက်တဲ့နတ်လို့ပြောတဲ့ဘာယကံကဖြစ်ချလို့စိုင်းပုံဆွဲလိုက်တဲ့ဓမ္မကြီးလို့ပြောတဲ့ဘာယတော့အပယ်လေးပုံကိုကြောက်အောင်အကုသို့လုပ်ခဲ့တဲ့အတွက်အပယ်လေးပုံလို့သာစိုက်ဖို့ဆိုတော့သူတို့လည်းပါရ။အဲလိုဆိုရင်အကြောင်းအကျိုးပေါ်မှာဆက်ဆက်လိုက်တော့အကြောင်းလုပ်ခဲ့လို့သာအကျိုးရတယ်ဆိုတာကိုဉာဏ်ရောက်တဲ့အတွက်ဖန်သေးခြင်းလောကစိတ်သုံးနဲ့အမြင်သည်တန်မြာဆင်ခဲ့တယ်။အဲဒီအကြောင်းတရားတွေလုပ်ခဲ့တဲ့အတွက်အကျိုးမှန်ကိုရလဲရတော့ကြည့်လိုက်တဲ့အခါမှာခန္ဓာပဲရှိပါတော့သိလိုက်ရင်ဒိဋ္ဌိကပြုတ်မှာ။ဘာပြုတ်မှာလဲ။အဲ့ဒါနာကြားတဲ့အသိမနာရရင်သိပါမလားသိပါဘူးတရားမနာရရင်ကိုယ့်ကိုယ်ကိုထင်ဥမှာပဲဒါလူတန်းလားဒါသမတာပဲဒီကုန်းသားဟောဖန်သိခြင်းတကုတ်စင်ကလုတ်ပေးတယ်ဆိုတာဟုတ်ပါဟုတ်နိုင်နေဟဲ့ဒါကြောင့်မလို့ငါတို့တွေဒီပူဇော်ပတ်သက်မှုဒီမမြဲမပြစ်ပယ်ချမ်းနဲ့ရအောင်စူးစမ်းကြအဲ့ဒါကြီးကိုမြန်မင်းတို့ပြစ်ပယ်လိုက်ရင်ဘာဖြစ်မလဲညာဖြစ်မလဲဆိုပြီးကြောက်ကြောက်ရွံ့ရွံ့နဲ့ဖြစ်နေကြတဲ့အနေထားဒီစုံလုံးကံဘွားကမလွတ်လို့ဆိုရင်မမှန်ဘူးလားအဲ့ဒီပုံမှာထပ်လောင်းပြီးတော့မှကိုကကံတရားတွေကိုကျိုးစားမိတဲ့အတွက်အနာကသံတရာကိုပြန်ပြီးကြည့်မယ်ဆိုရင်လည်းဒုက္ခကသိမ့်မာလာရအောင်မလားပစ္စုပန်မှာလည်းဒုက္ခတွေမသိမ့်မနဲ့မပေါ်ဘူးလားပေါ်နေတာအဲ့အဲ့ဒါတွေအလုံးကိုယနေ့စိတ်သုံးပြီးတော့ခန္ဓာအလေလာတဲ့ဘဝလေးရဲ့အဖြစ်မှန်ကိုသိရင်ကျေနပ်စရာမကောင်းတဲ့ခန္ဓာရတဲ့ဒုက္ခနဲ့နေရတဲ့တနေ့တနေ့မှာဟေးမမြဲပုံလေးကရင်ရောပုံမင်းလာတယ်အေးရဖြာကလဲပြီးတော့ဗျာဒီဒုက္ခဤခံရမယ်မရဏတိဘွဲကိုဝင်ရမယ်ဆိုတဲ့အစဉ်ပြနေတဲ့တရားဟာတရွေ့ရွေ့မမြဲပုံလေးတွေရဲ့ဖြစ်ချင်းပြက်ချင်းအစားထိုးခြင်းကိုဘောမပေါ်လွင်ဘူးလားမှန်ပါပါကဲဒီလိုနဲ့သာသိသွားကြမယ်ဆိုရင်အဝိဇ္ဇာဥထုသမယတဏှာရဲ့အချက်မျိုးအောက်မှာပါနေရင်တော့အဲ့ဒီပုံကိုယ်တွေသည်သွားရမယ်နေရာရှင်းနေပါတယ်ဘယ်သွားရခန္ဓာကိုယ်တော့နာကြားအောင်ပြီးတဲ့အသိလေးကဒိဋ္ဌိပြုတ်အောင်ဘလောက်ပဲဟောဟောကိုကမြင်လိုက်တဲ့ခန္ဓာငါမြင်တယ်ပုဂ္ဂိုလ်တ attva အခြေပေါ်မှာတင်တယ်အဲ့တော့မြင်လိုက်တဲ့ခန္ဓာကြားလိုက်တဲ့ခန္ဓာနတ်ဆိုတဲ့ခန္ဓာမှာပေါ်တဲ့တရားတွေမှမြတ်ကိုဟောဒီခန္ဓာတွေကြီးပဲလို့သိစေခြင်းတဲ့အတွက်ဓမ္မအပေါ်မှာဉာဏ်သက်ဝင်အောင်ခရကအမျိုးမျိုးတက်ပတ်ပြီးဟောတော်တယ်ပဲကိုယ့်ဘက်ကဉာဏ်မပေါ်အောင်အဝိဇ္ဇာကဖုံးမြဖုံးနေမယ်အချုပ်တနာအောက်မှာမိုက်လုံးတန်းနေမယ်ဆိုရင်တော့လွတ်လန်းကျွတ်လန်းမြင်မလားမြင်ပါဘူးခဲအမြင်နေရအင်္ဂယအပယ်လေးပုံကိုမတော်ခြင်းရင်အရင်ဆုံးပါဖြုတ်မယ်အဲ့ဒီဒီပြုတ်ချင်တယ်ဆိုရင်လွယ်လွယ်လေးဟေးတဲ့တခြားမှတ်မှတ်နဲ့ရတာပါတော့အဲ့ဒီခန္ဓာကိုအချင်းချုပ်လိုက်တဲ့အခါကျတော့ဝိညာဉ်ဒီဘာတရားယုတ်ကယုတ်တရားနာမ်ကသလရဏမှာပါတဲ့တရားတွေကဘာနဲ့ပါဘာသာက
ဝေဒနာကဝိညာဉ်ဆိုတာကပရိသန္ဓေစိတ်မို့လို့ဝိညာဉ်နဲ့ခန္ဓာအနန္တရားပါအဲ့ဒီနံကလည်းစိတ်ကိုမိတွေ့ပြီးပြရတဲ့စေတသိက်ကြီးပဲပြထားတဲ့ဝေဒနာဆိုတဲ့စေတသိက်ရဲ့ဝေဒနာခန္ဓာသင်ညာဆိုတဲ့စေတသိက်ရဲ့သင်ညာခန္ဓာစေရနာဘုဆောင်တဲ့စေတသိက်50ရဲ့သင်္ခါရခန္ဓာမို့လို့နံစုကံကြီးပဲအဲ့ဒီရုပ်တရားကလည်းပဲ31ပုံထဲမှာရှိနေကြတဲ့သတ္တဝါတွေရဲ့အပေါ်မှာပြထားတဲ့ရုပ်ပေါင်း28ခုရှိတဲ့နေရာမှာအဲ့ဒီအာလုံးသောတရားတွေကိုပေါင်းစည်းကြထားတာမို့လို့ရူပခန္ဓာလို့မှတ်ထားဒီတရားနာမှာကြည့်တော့မျက်စိနန္နာလေးကကိုယ်စိတ်လို6ပါးရှိတဲ့နေရာမှာမျက်စိရဲ့နားရဲ့လျှာရဲ့ကိုယ်ရဲ့နှာခေါင်းရဲ့အဲ့ဒီ5မျိုးသည်ယုတ်စိတ်ကနာဖတ်တာဆိုတဲ့တရားကလည်းပဲတွေးကြည့်တဲ့သဘောမှာမျက်စိနဲ့အစင်းနဲ့တွေ့တာနားနဲ့အံနဲ့တွေ့တာအဲ့ဒီလိုမြင်တွေ့တဲ့သဘောကြားတွေ့တဲ့သဘောနှာခေါင်းနဲ့နားနဲ့တွေ့တာနံတွေ့တဲ့သဘောလျှာနဲ့ရတာတွေ့တာစားတွေ့တဲ့သဘောအဲ့ဒီလိုတွေ့တဲ့သဘောလေးတွေကိုဖတ်တာတွေ့တဲ့သဘောလေးကသွားပြီးလက်နဲ့ကင်နာမှမဟုတ်ဘူးနော်မိမိတို့ရဲ့အာယုံလေးကဟောဒီဒုတ်လေးကိုအခုလိုထောင်ပြလိုက်တော့မမြင်ဘူးလားအဲ့ဒီဒုတ်ကြီးကတော်တော်စင်မြရဲ့မျက်လုံးကိုလာတိုက်ခါလားမျက်လုံးကဒီကိုလာတိုက်ခါလားသူ့နေရာနဲ့သူနေပင်နဲ့မြင်တော့မမြင်နိုင်ဘူးလားအဲ့ဒီမြင်လိုက်တာကအဲ့ဒီနှစ်ခုကိုအကြောင်းပြုစုံစည်တဲ့ဖတ်တာဆိုတဲ့တရားလေးဟာမြင်လွယ်ရဲ့လားမြင်လွယ်ရဲ့လားမိမိတို့ကသွားနဲ့လက်နဲ့ကင်ပြီးတော့မှတွေ့ကြည့်တဲ့သဘောလေးကိုဖတ်တာလို့ထင်နေကြရင်မှသွားမယ်။အာယုံနဲ့ဒွါနာလေးစုံတိုင်းစုံတိုင်းဖတ်တာဖြစ်နေတယ်။ဘာဖြစ်နေတော့အဲ့ဒီဖတ်တာသည်နန္တရားဗာတရားလေ။နန္တရား။ဒါမြင့်ဒီနန္တရားဆိုတဲ့တရားကိုနန်းနန်းချင်းတွင်လိုက်။အဲ့တော့ဝိညာဉ်ကနန်းနန်းကနန်းစိတ်ကနန်းဖတ်တာကနန်းရုပ်နဲ့ဟောဒီသာယနာမျက်စိနန္တရားကိုကရုပ်ရုပ်နဲ့နန်းနေမပေါ်ဘူးလားပေါ်လား။ဝေဒနာကောင်းမရှိဘူးလား။မျက်စိနဲ့အစင်းနဲ့ဆုံးလို့မြင်တွေ့ဖတ်တာပေါ်ရင်မြင်တွေ့ခန္ဓာကပေါ်ပြီးသားနားနဲ့အံနဲ့တိုက်လို့ကြားတွေ့ပတ်တာပေါ်ရင်ကြားတွေ့ခန္ဓာကပေါ်ပြီးသားဒါလို့ဆိုရင်ခန္ဓာတာကလည်းပဲရုပ်လားနာလားနာကိုနာနဲ့တွင်ရုပ်ကိုရုပ်နဲ့တွင်လိုက်ရင်ဘယ်နှမျိုးပဲပေါ်အချင်းချင်းရင်ရုပ်နာပဲရှိပါတယ်ပုဂ္ဂိုလ်တ attva ပါလားယောက်ျားမိမပါလားအဲ့ဒီတရားတွေကကံအကျိုးပြီးကြောင့်ဖြစ်လာတဲ့တရားတွေပဲဟိအကျယ်ချက်ရင်ခန္ဓာ၅ပါးပဲရှိတယ်အချင်းချင်းရင်ရုပ်နဲ့နာပဲရှိတယ်လို့တရားနာကြတဲ့ခိုက်တံမှာအဲ့ဒီသဘောလေးကိုသိရင်ဘာပြုတ်မယ်ဒါကြောင့်အရိယာတပည့်နာကြသည့်ဒိဋ္ဌိပြုတ်အောင်ကျင့်ရမယ်ဆိုတော့အခုတော့ဒိဋ္ဌိပြုတ်တဲ့အသည့်တရားလေးဟာတရားနာရင်တော့ရလိုက်ပြီရပင်ရညာတော်လေအဲ့ဒီပုံကိုယ်တွေဟာတရားနာကြတဲ့ခိုက်တံမှာရပြီးတော့ဒိဋ္ဌိပြုတ်အောင်သာဆက်ပြီးတော့အတိတရားအပေါ်မှာတတိချပြီးဆရာအလိုတော်ကြတာမကြိုးစားရင်အဝိဇ္ဇာကဖုံးမြဲဖုံးမြဲတဏ္ဍာကလည်းလာမြဲလာမြဲအဲ့ဒီလိုလာမယ်ဆိုရင်တော့သံသရာတွေဟာပြန်ကြည့်လိုက်ပါဇာတိသရာမရဏဆိုတဲ့31ပုံထဲမှာပြန်မရောက်ဘူးလားရမလားအဲ့ဒီ31ပုံကြီးဒီကိုနေခဲ့တဲ့နေရာကြီးပါအဲ့ဒီနေရာထဲမှာအပေလေးကုန်းလေးရှိတယ်ကြောက်ရွံ့ကောင်းလောက်အောင်လူနှက်ပြမာလေးလည်းရှိတယ်မင်းတို့ဘယ်သွားကျင်လဲဆိုပြီးအခုကွက်ကြတာလက်ပြလိုက်တော့ဟောဒီလက်ရှိရတဲ့ခန္ဓာဘယ်ပုံဘယ်ဘဝပဲရောက်ရောက်ရုံနံခန္ဓာတိပါတစ္စာသစ္စာကိုပြရင်တော့ကြိုက်เสียရှိလားအထဲပုံတရံပြပြီးစံနေရတဲ့ဘဝလေးကိုထိုးပြမယ်ဆိုရင်မကြိုက်ဘူးလားကြိုက်အေးစီစဉ်ဟုတ်တာနဲ့နေရအောင်ဒီလိုလှူလိုက်ကွာလူချမ်းသာဇိမ်နဲ့နေရမယ်ပန်ကားတူတူနဲ့အိုက်တဲ့အချိန်မှလည်းဇိမ်ကြမယ်ကွာမင်းတို့အေးတဲ့အချိန်ကမှလည်းအပူတလေးတွတ်ပြီးတော့နှွေးထွေးအောင်နေရတယ်ကွာအဲ့လိုဇိမ်ကြတဲ့ဘဝလေးကိုလူချင်းရင်ဒီလိုလှူလို့သင်ပေးလိုက်တော့အဲ့ဒီပုံတံပေါ်တင်လိုက်ရင်တော့သဘောကျတယ်ပေါ့နော်အဲ့လိုပြည့်စုံကြွားဇိမ်ကြတဲ့ပုံကိုယ်လည်းပဲခန္ဓာဘဏ္ဍပါမွေးပြီးရင်ဒီမှလားသေရမှလားဗာတစ္စာခန္ဓာကိုသိမယ်သူ့ရဲ့အမှန်သစ္စာကိုသိမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်မှာဟောဒိဋ္ဌိပြုတ်တဲ့အပြင်ဉာဏ်မှာပေါ်တဲ့အတွက်ကြောင့်မလို့တန်တရာမှာတော့ဟေးအမြင်ဉာဏ်အိမ်ကြီးကမရောက်တော့ပါဘူး30ပုံလေးကိုပြန်သွားကြမလို့အံကိုလွတ်လန်းကြလန်းမရနိုင်ဘူးလားရနိုင်လားအရေးကြီးတာကအပယ်လေးပုံကလွတ်ဖို့အတွက်ကိုဟောဒီဉာဏ်လေးပေါ်ဖို့အတွက်ကအခုနာကြားအသိနဲ့တော့ဒိဋ္ဌိပြုတ်အောင်တော့ဖြုတ်နိုင်တဲ့သဘောလေးမရှိဘူးလားဟုတ်မဟုတ်ကြည့်ရအောင်အဝိဇ္ဇာသင်္ခါရကဖြစ်စေတဲ့တရားတွေမှာ31ပုံထဲမှာခေါင်းမျိုးမျိုးတက်ပြီးတော့မှစိုင်းပုံမျိုးစုံတက်ပြီးအမည်မျိုးမျိုးနဲ့မခေါ်လားခေါ်လားဘလောက်ပဲမကြီးမတွက်နဲ့အောင်အမည်ဒီများပါစေအလုံးတူညီတဲ့ဆယ်လေးကဗာရချာအချင်းချင်းရင်ဗာနဲ့ပါဗာတစ္စာဒါလို့ပြီးတယ်ဆိုရင်မိမိရဲ့တန်တန်မှာအမှန်ရှိကိုသိသွားတဲ့အတွက်ကြောင့်မလို့ဗာပြုတ်မယ်
အာရိခန္ဓာဒုက္ခကြည့်ကြတာအလိုလိုရတာလားအကြောင်းကြောင့်ရတာလားအန်စင်းရှင်ကဖန်ဆင်းပေးလို့လားမှန်ပါဘူးတကုရှင်ကပြုပြင်ပေးလို့လားမှန်ပါဘူးဘူးနဲ့ဘူးကြောင့်အကြောင်းမှန်ကိုသိရင်တန်တရားကမစင်ဘူးလားဒါကနာကြားရင်းနဲ့ဖြုတ်နိုင်တဲ့အသည့်အဲ့ဒီနာကြားရင်းနဲ့ဖြုတ်နိုင်တဲ့အသည့်ကိုဒီဘက်မှာဆက်ပြီးတော့မှကိလေသာတွေပောက်ဖောက်ပြန်မပေးပဲအနာဂတ်တန်ត្រံမှာလည်းပဲသုံးသက်တပုံလေးကိုမပြန်ကျင်ဘူးတကယ်လို့ကိုကနေပြီးတော့ပြန်ပင်ပြန်ရတော့လည်းပဲအပယ်လေးပုံကိုအနာတော်မတိအောင်လို့လွတ်ချင်ပါတယ်ဆိုရင်နာကြားသိုံနဲ့မရသေးဘူးမှန်ကောမှန်ရဲ့လားဒါကြောင့်အရိယာရပိဉာဏ်နဲ့ကြည်ဒိဋ္ဌိပြုတ်အောင်ပြင်ရမည်အရိယာတပိဉာဏ်နဲ့တိဒိဋ္ဌိပြုတ်အောင်ပြင်ရမည်ပထမဟောပြီးတော့ငါနာကြားမှုနဲ့သိပြီးပြုတ်တဲ့အပြုအခုတခါကျတော့ဘာနဲ့ရှိရမလဲပရိစ္ဆသမုပ္ပါအကြောင်းအကျိုးပေါ်မှာတော့နာကြားရင်သိအောင်လို့ခန္ဓာပဲရတယ်ပုဂ္ဂိုလ်တ attva မပါဘူးတခါချက်ပြီးတော့မှအဲ့ဒါအလုံးကိုလည်းပဲဟိကံအတုပိကနေပြီးတော့အဝိဇ္ဇာအုပ်ချုပ်ပြီးလုတ်ခဲ့သမျှရဲ့အကြောင်းမှန်ကိုဖော်ထုတ်တဲ့အတွက်ဒီနေရာမှာတော့အတိနဲ့တော့ရှင်းသွားပါတယ်ဟုတ်ကောဟုတ်ကလားမှန်ပါဗျာအတိနဲ့တော့ရှင်းသွားပါပြီတဲ့အဲ့လိုရှင်းသွားတဲ့အခိုက်အတန့်လေးမှဉာဏ်နဲ့သိအောင်ကြည့်ရမယ်အာနဲ့သိအောင်ဉာဏ်နဲ့သိအောင်ကြည့်ရမယ်ဆိုတော့ထိုးထိုးတွင်းတွင်းမြင်ဖို့အရေးမကြီးလားရှင်းတာမှန်ပါဗျာခန္ဓာတွေကိုဉာဏ်မသွင်းခင်ဒီထဲမှာလည်းဉာဏ်ရောက်အောင်ကြည့်ဦးဘလို့ဉာဏ်ရအောင်ကြည့်မလဲဆိုတော့ခုနပြောခဲ့တာကကံကိုပြစ်ချလို့ရောက်လာတဲ့ဘဝ31ပုံကစိုက်ပုံမျိုးစုံဆွဲတဲ့ပင်ပဲပေါ်လာတဲ့တရားကခန္ဓာ၅ပါးပဲရှိတယ်လို့ဒီလောက်လေးပြောခဲ့တာရုပ်နာမ်ပဲရှိတယ်လို့ဒီလောက်လေးပြောခဲ့တာအဲ့ဒီပြောခဲ့တဲ့အတွက်ကြောင့်မလို့ဩပုံတရံအခြေတွေကိုကြည့်တော့လည်းပဲလူတွေနဲ့တည်းဓမ္မတွေပါလားတကယ်တမ်းကြည့်တော့လည်းပဲပြောတော့ဟောတော့ခန္ဓာ၅ပါးရုပ်နာမ်ပါးပဲရှိတယ်လို့ပြောတယ်ကံကြိုးပြီးကိုကြည့်ပြန်တော့လည်းပဲအကုသိုလ်ကံကဒီပုံစံကုသိုလ်ကံကဒီပုံစံအဲ့ဒီပုံစံလေးတွေပေါ်မှာတင်နေတဲ့အတွက်ခန္ဓာရဲ့သဘောကဒီထဲမှာဟေးတဏှာမြန်သွားပြီးတော့မြန်ရှိလေမလားဆိုတဲ့သံတရားတွေကလည်းပဲတချို့ကရှိခြင်းရှိဦးမှာအဲ့ဒါမျိုးတွေမရှိသံတရားကင်းပြောက်ဖို့အတွက်ကဒီပုံမှာလည်းဉာဏ်စင်စားရမယ်မှန်ကောမှန်ရဲ့လားအဲ့လိုဉာဏ်စင်စားရမယ်ဆိုတော့အကုသိုလ်ကံကပြစ်ချတဲ့နေရာမှာငရဲတိစ္ဆံပြိတ္တအတုတကယ်ရေလို့စိုင်းပုံညောင်များစွာဆွဲလိုက်ရင်မကြေမတွက်နိုင်အောင်တရဝမျိုးစုံမပေါ်လာဘူးလားပေါ်ပါဘူးကဲအဲ့ဒီတရဝမျိုးစုံကိုကြည့်မိမိတို့တန်တန်မှာရှိနေတဲ့တရားလေးကိုပုံခေါ်ရင်ခန္ဓာဘဏ္ဍပါရှိပရိစ္ဆေသမုပ္ပါဒ်သုတ်တန်နည်းနဲ့ပြတော့ဝိညာဉ်စဝရဏစုံခန္ဓာ၅ပါးအဘိဓမ္မာနည်းမှာပြောင်းမဲ့ခန္ဓာကြတော့ဘာတွေလဲမေးရင်ခန္ဓာဘဏ္ဍပါ။အာဘိခန္ဓာ၅ပါးသည်အဘိဓမ္မာနိမပြတဲ့ခန္ဓာ၅ပါးကိုယ်တန်တန်မှာအရှုခံထားပြီးတော့လေအသေးလေးရှုနေတဲ့ခန္ဓာ၅ပါး။အာရိခန္ဓာ၅ပါးနဲ့အခုကံပြစ်ချလို့ရောက်လာတဲ့ပုဂ္ဂိုလ်သတ္တဝါအခြေပေါ်တင်ပြီးတော့လူနဲ့ပြမှာအပယ်လေးပုံသားလို့စံပုတ်ဆွဲနေတဲ့အရာတွေကိုဝိညာဉ်ရှိတယ်၊နာယုတ်ရှိတယ်၊သတ္တနာရှိတယ်၊ကတ္တာရှိတယ်၊ဝရဏရှိတယ်လို့ခန္ဓာ၅ပါးတန်းစီမပြသွားဘူးလား။အခန္ဓာ၅ပါးတန်းစီပြပြီးတော့တခါတင်ရရှိဖို့ဟောပြန်တော့လည်းပဲရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဒီခန္ဓာနဲ့ပြန်သင်ပေးပြန်တယ်။အဲ့လိုပြန်သင်ပေးတဲ့အတွက်ကြောင့်မလို့မိမိတို့ဟောဒီမှာဟေးပရိစ္ဆေသမ္ပါဒိနဲ့ပြတော့ကဒီခန္ဓာကတော့ရှင်းတာပဲ။ပုဂ္ဂိုလ်တ attva မပါပါဘူး။ယောက်ျားမမဟုတ်ပါဘူး။ဒါပဲရှိပါတော့နှစ်ွက်မှာပြထားတဲ့ဒီတရားကြတော့မပြပါလား။တချို့ကကတိကတ္တဆိုတော့သူ့ရဲ့သံတရာမှာတန်တရာလေးကရှိခြင်းရှိနေမှာ။အဲ့လိုတန်တရားရှိမှဆိုတဲ့အတွက်ဒီအမြင်ကိုရှင်းအောင်လို့ဉာဏ်အသိလေးနဲ့ရှင်းဦးစွာဒီချမ်းမာတာရှင်းသားရင်ခန္ဓာကိုစိုက်ရှုတဲ့အခါမှာယုံမားတန်တရားပုံမကပိုဆင်းတဲ့သဘောမရှိလားရှိမလားအဲ့ဒါလို့ဆိုရင်ကံကပြစ်ချလို့ရောက်လာတဲ့ဟောဒီ30ပုံလေးကအကုသို့အပုံညာပြီးသင်္ခါရပြစ်ချရင်အပယ်လေးပုံကျတယ်လို့မပြောဘူးလားကဲဒီတော့ကိုတရားရှုနေတဲ့ဟောဒီဉာဏ်ရောက်တဲ့ကိုရတဲ့ခန္ဓာထဲမှာကြည့်မယ်ဒီခန္ဓာငါကအခုရတဲ့ခန္ဓာ၅ပါးနဲ့ပုံတရံအခြေတွေကိုဖြောက်ပြီးတော့မှဓမ္မစစ်စစ်ကိုညှိပေါ်ပြီးသိရအောင်လို့အပယ်လေးပုံသားလို့ဖြစ်လာခဲ့တဲ့ဟောဒီနှိကွက်ထဲကတရား
အဲ့ဒီချိန်မှာဟောဒီဘသူကစလဲမေးရင်ဒီခန္ဓာ၅ပါးပြစ္ဆုတ်ပါနေမှာဘသူကစလဲတမ်းမြင်ကံပြစ်ချလို့ရောက်တဲ့နေရာမှာ33ပုံသားတွေရဲ့စခဲ့တဲ့အစလေးကိုကြည့်တော့ဝိညာဉ်အဲ့ဒီဝိညာဉ်ဒီဘဝမှာအဦးဆုံးအစဆုံးဖြစ်တဲ့ပဋိသင်္ဍေစိတ်ပြောလိုက်ပါပဋိသင်္ဍေစိတ်ဆိုတဲ့အတွက်ကြောင့်မလို့ဒီဝိညာဉ်ကိုခန္ဓာနဲ့ပြောရင်ဘာခန္ဓာတော့တမ်းမြင်ဝိညာဉ်နဲ့ခန္ဓာဆိုတာဟောဒီဒုက္ခခန္ဓာဝိညာဉ်ခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာမပါဘူးလားပါပါအဲ့ဒါလို့ဆိုရင်ကံပြစ်ချလို့ရောက်လာတဲ့အာဟုတုကံကပြစ်ချလို့အပယ်လေးပုံသားလို့စိုက်ဖို့ဆွဲတဲ့နေရာမှာအစဝိညာဉ်လေးကိုကြည့်တော့အပယ်လေးပုံသားလို့ရှာတွေ့တာလားခန္ဓာပေါ်လာတာလားပါပါဒါခန္ဓာပေါ်ဝိညာဉ်ပေါ်ကဲတခါတက်ပြီးတော့ကုသိုလ်ကံကပြစ်ချလို့လူနတ်ဓမ္မဖြစ်တယ်လို့စမ်းဖို့ဆွဲတဲ့ပြစ္ဆုတ်ကနှစ်ွက်ထဲမှာသူလဲဘယ်ကစားဝိညာဏကတော့အဲ့ဒီဝိညာဉ်ထဲမှာလူကောင်နတ်ကောင်ဓမ္မကောင်ကိုရှာကြည့်လိုက်တဲ့အခါမှာပဋိသင်္ဍေစိတ်ငုတ်လို့ဘာခန္ဓာဒါဆိုရှင်းသွားပြီကံပြစ်ချလို့ရောက်လာတဲ့အပယ်လေးပုံလို့စမ်းဖို့ဆွဲတဲ့အရာတွေလူနတ်ဓမ္မလို့စမ်းဖို့ဆွဲတဲ့အရာတွေဟာစိုင်းပုတ်ပဲရှိတာပဲတကယ်ချင်းရှားရှိတာကသူတို့မှမဟုတ်ပဲခန္ဓာရယ်လို့သိလိုက်ဗာသိတိပြုံအရိယာတိဉာဏ်နဲ့ရှိဒိဋ္ဌိပြုံအောင်ကျင့်ရမည်ဆိုတဲ့အတိုင်းအဲ့လိုဉာဏ်ရှင်းရမယ်အဲ့လိုဉာဏ်ရှင်းတော့ဟောဒီဝိညာဉ်လေးထဲမှာရှာကြည့်တယ်ကံအကျိုးပေးထဲမှာစိုင်းပုတ်ဆွဲထားတဲ့ဒရဝါတွေတရားမှမတွေ့ရဘဲနဲ့အစစ်အမှန်လေးကိုတွားတွေ့ရတာကဗာခန္ဓာကဲခန္ဓာတစ်ခုရမသွားဘူးလားကျော်ပြီးတော့တစ်ချက်ကြည့်လိုက်တလာယရဏပြောလိုက်ပါတလာယရဏဆိုတော့မျက်စိနားနှာခေါင်းတရားကိုစိတ်လို့မရှိဘူးလားแต่စိတ်ဆိုတဲ့အတွက်အဲ့ဒီစိတ်ကအခုပြောပြောပြပြနေတဲ့စိတ်လေးတွေအဝိတိကာလဖြစ်နေတဲ့ဖိုက်တန်လေးကိုပြထားတာဖြစ်တဲ့အတွက်ကြောင့်မလို့ကံကျိုးပြီးကြောင့်ဖြစ်လာတဲ့ဟောဒီပုံတံလူနာပြမအပေလေးပုံသားဆိုတဲ့စိုင်းပုတ်တွေကိုဒီထဲမှာရှာပုံတံတွေကိုရှာလိုက်တော့တလာရတဲ့မှာရှိနေတဲ့စိတ်ဆိုတဲ့တရားသည်ဝိညာဉ်နဲ့ခန္ဓာဘာခန္ဓာဒါမြင်ရင်တလာမှာပါတဲ့စိတ်ကလည်းပဲလူလားနတ်လားခန္ဓာလားပုဂ္ဂိုလ်သတ္တဝါလားခန္ဓာလားယောက်ျားမိန်းမလားခန္ဓာလားဒီတလုံးသိပါပြုတ်မလို့နာကြားရုံနဲ့မဟုတ်ဘူးဉာဏ်ထဲမှာကိုရှင်းသွားမှာအဲ့ဒါလို့ရှင်းပြီးတော့မှခန္ဓာတွေကိုကြည့်ပြီဆိုရင်အမြင်ဉာဏ်ကဒိဋ္ဌိတုတ်ပြီးရှုနိုင်တာဖြစ်တဲ့အတွက်ခကြီးပေါက်တော့မယ်နော်ကဲဒီတော့ဝိညာဉ်ရဲ့တရဏမှာပါတဲ့စိတ်ရဲ့ဒီဘာခန္ဓာရဒါလို့ဆိုရင်ဝိညာဉ်လေးလည်းပဲဖယ်ထားလိုက်တော့တရဏမှာပါတဲ့စိတ်လေးလည်းဖယ်ထားလိုက်တော့အဲ့ဒီနှစ်ခုကပုဂ္ဂိုလ်တ attva အဖြစ်နဲ့မတွေ့ဘူးပုံတံထဲလေးပဲရှာလို့မရဘူးဝိညာဉ်နဲ့ခန္ဓာတစ်ခုတော့ပေါ်သွားပြီနောက်တစ်ခုနာနာရုပ်ဆိုတဲ့နေရာမှာနာဆိုတဲ့တပုတ်ကရုပ်ဆိုတဲ့တပုတ်ကခွဲလိုက်တာပေါ့အဲ့ဒီနာလေးမှာစေတသိက်52ပါးရှိတယ်စိတ်ကိုအာယုံညွတ်ပြီးတွေ့ပြီးဖြစ်နေရပါတယ်စိတ်ကိုမကြွယ်ပြီးဖြစ်ရတဲ့အတွက်ကြောင့်မလို့အဲ့ဒီနာလေးသည်ဝေဒနာစေတသိက်ရယ်ပညာစေတသိက်ရယ်စေတနာဘူးတောင်းတဲ့စေတိတ်90ရဲ့လို့52ပါးမရှိဘူးလားအမြင်ဝေဒနာစေတသိက်လေးတစ်ခုကိုယူမယ်ဟောဒီနန်းထဲကဝေဒနာစေတသိက်လေးတစ်ခုကိုယူမယ်ဒီမှာဝေဒနာမပါဘူးလားအာယုံကြီးပြတိုင်းပြတိုင်းကိုခံစားတတ်တဲ့ဝေဒနာကောင်းတာပဲခံစားခံစားမကောင်းတာပဲခံစားခံစားခံစားတဲ့တရားလေးဒီဝေဒနာအဲ့ဒီဝေဒနာရဲ့ဟောဒီနန်းထဲမှာပါတဲ့စေတိတ်92ပါးတဲ့ကဝေဒနာရဲ့ကိုယူပြီးတော့တူရပါပေါင်းလိုက်ခြင်းအပြင်ကံအကျိုးပေးကြောင့်ပေါ်လာတဲ့လူနတ်ပြမှာအပယ်လေးပုံသားတွေတည်းမှာဝေဒနာမပါဘူးလားအဲ့ဒီဝေဒနာတွေမှာလူတွေနတ်တွေပြမှာတွေအပယ်လေးပုံသားတွေများရှိမလားလို့ကြည့်လိုက်တော့ဘုရားကဟောလိုက်တယ်ကွာပုဂ္ဂိုလ်တ attva ဘာတစ်ခုမှမပါဘူးအဲ့ဒါလေးကဝေဒနဲ့ခန္ဓာဘာခန္ဓာလဲဝေဒနဲ့ခန္ဓာဒါလို့ဆိုရင်နာမပါတဲ့ဝေဒနာရဲ့ဟောဒီကပြတဲ့ခံစားမှုဝေဒနာလေးရဲ့ကိုတူရာပေါင်းလိုက်တဲ့အတွက်ပုဂ္ဂိုလ်တ attva ဖြစ်ပေါ်တာလားခန္ဓာပေါ်တာလားလို့ဆိုရင်ဝိညာဉ်လည်းပဲထယ်လိုက်ပြီစိတ်လေးလည်းပဲထယ်လိုက်ပြီဝေဒနာရဲ့အိမ်နံထဲကပါတဲ့ဝေဒနာရဲ့လည်းထယ်လိုက်ပြီအဲတော့ကျန်တာလေးတွေကိုပြန်ကြည့်မယ်ဟောဒီနံထဲမှာပညာမကျန်ဘူးလား
တင်ညာကိုလည်းပဲဖယ်လိုက်တင်ရဲ့ခန္ဓာသာတွေ့ရတယ်ပုဂ္ဂိုလ်တ attva ပါလားပါပါဘူးယောက်ျားမိတ်မပါလားပါပါဘူးကံဖြစ်ချာလို့ဖြစ်ပေါ်လာတဲ့တင်ညာဒီပင်ပုဂ္ဂိုလ်တ attva စိတ်တုံးနေတဲ့ဘာခန္ဓာဒါလို့ဆိုရင်နန်းထဲမှာဘာပဲကြံနေပြီးတော့စေရနာဥဆောင်တဲ့စေတသိက်50ပဲကြံတော့တယ်အဲ့ဒီစေရနာဥဆောင်တဲ့စေတသိက်50ဟောဒီမှာတွေ့တိမှုကိုအမြဲတမ်းဖြစ်စေတဲ့ဖတ်တာအဲ့ဒီဖတ်တာဒီစေရနာဥဆောင်တဲ့စေတသိက်50မှာပါတဲ့အတွက်သူနဲ့သူနဲ့တွဲပြီးတော့ပေါင်းပေါင်းလိုက်ပြီးပြောရင်ကံပြစ်ချလို့ရောက်လာတဲ့33ပုံပုံတံအထယ်ဒီနောက်ကိုမပါဘဲနဲ့အဲ့ဒါလေးကဟိသင်္ခါရဲ့ခန္ဓာဘာခန္ဓာလဲဒါဆိုရင်ဝိညာဉ်လည်းပဲကုန်သွားပြီစိတ်လည်းပဲမရှိတော့ဘူးဝိညာဉ်နဲ့ခန္ဓာဖြစ်နေပေါ်သွားပြီဒီနံထဲမှာရှိတဲ့စိတ်သိက်52ပါးတဲ့ကဝေဒနာစိတ်သိက်ရဲ့တရားဝေဒနာရဲ့ကိုတွဲလိုက်တော့ဝေဒနာခန္ဓာသင်ညာကသင်ညာခန္ဓာစေတနာဥဆောင်တဲ့စိတ်သိက်50ရဲ့ဖတ်တာရဲ့ကသင်္ခါရခန္ဓာအဲ့တော့ဘာပဲပြန်လဲပြီးတော့ရုပ်ပဲသရဏမှာရှိတဲ့မျက်စိနာနာလက္ခဏာမျက်စိနားနှာခေါင်းတရားကိုယ်ရဲ့လို့ဒီ၅မျိုးနဲ့ရုပ်ပဲမကြံဘူးလားအဲ့ဒါကိုလည်းပဲဟောဒီရုပ်တရားထဲမှာမျက်စိပါတယ်နားပါတယ်နှာခေါင်းပါတယ်လျှာပါတယ်ကိုယ်ပါတဲ့အတွက်ကြောင့်လို့သူတို့နှစ်ခုကိုသူရပေါင်းလိုက်ရင်ရုပ်တရားလေးမရဘူးလားအဲ့ဒီရုပ်တရားထဲကိုဖွေရှာလိုက်တဲ့အခါမှာပုဂ္ဂိုလ်တ attva ၅ကောင်သူကောင်လို့သတ်မှတ်ထားတဲ့အရာတွေဘာတစ်ခုမှမပါပါလားဆိုတာကိုလည်းဉာဏ်ရှင်းဖို့လိုတယ်နော်ဒီရုပ်တရားလေးကိုလည်းပဲသိချာကြည့်ရင်ရူပခန္ဓာလို့ပဲဖွဲ့ထားတော့ပုဂ္ဂိုလ်တ attva မပါဘူးတော့ရှင်းနေပြီတိုးတော်လေသူတို့တော့တော်စင်များကအထေပေါင်းကြီးကြည့်ပြီအိုးဒီမှာထည့်ပြီးနဲ့ဒေါက်တာပဲဟာမိမပဲဟာလို့ပြောနေအောင်ပါအဲ့လိုပြောနေမယ်အတွက်ကြောင့်မလို့ဒီရုပ်တရားထဲမှာရှိနေတဲ့တရားတွေကိုမိမိတို့အတွက်လူတွေနတ်တွေဓမ္မတွေယောက်ျားမိန်းမတွေရှိမရှိဆိုတာလေးကိုသယုတ်ထပ်ဖွဲ့ရမကောင်းလားခန္ဓာတော့မတင်တာသိပြီလားဘာပဲရှိတော့ခန္ဓာပဲရှိပါပဲရှိတယ်ပုဂ္ဂိုလ်တ attva ရှိတာလားခန္ဓာရှိတာလားအခုနောက်ဆုံးကရူပခန္ဓာလို့မပြောဘူးလားဟောနာပြောခဲ့တဲ့နန္ဒမတွေတုန်းကတော့အကောင့်ထဲကိုရှာလို့မတွေ့တဲ့အတွက်ကြောင့်လို့ရှင်းတယ်လို့လို့ပဲဟောဒီရုပ်ခန္ဓာကြတော့ပုံတန်ထဲကြီးပါတဲ့အတွက်ရှုပ်ခြင်းရှုပ်နေဦးမှာအဲ့ဒီရှုပ်ခြင်းရှုပ်နေမှာဆိုတဲ့အတွက်ဟောဒီလူလို့ပြောထားတဲ့တရားနာနေတဲ့ပြိတ္တထဲမှာပဲယောက်ျားမိန်းမယဟန်နေသီလရှင်နေအမျိုးသားအမျိုးသမီးရေလို့တယုတ်ခွဲထားတဲ့သဘောမရှိဘူးလားရှိလားအဲ့ဒါကပုံတရံနေနဲ့အဝက်စားတွေအထယ်တွေပေါ်ကြည့်ပြီးတော့ခွဲလိုက်ပြီအဲ့လိုခွဲလိုက်တဲ့အခါကျတော့အဲ့ဒီအာလုံသောတရားတွေမှာဟောဒီရုပ်ငယ်ဖွဲ့စည်းထားတဲ့တရားတွေဘယ်နှမျိုးရှိလဲ32မျိုးဘယ်နှမျိုးရှိလဲရုပ်တရားနဲ့ဖွဲ့စည်းထားတဲ့ခေါထန်သားရုပ်32ခုရှိဘူးလားအဲ့ဒီ32ခုအစုအပုံကြီးနဲ့ဖွဲ့စည်းထားလို့ယောက်ျားလို့ထင်ရတယ်မိန်းမလို့ထင်ရတယ်ဒါကတော့ယဟန်တော်ဒါကတော့သီလရှင်ကိုမထင်ရဘူးလားထင်ရလားကဲအဲ့ဒီထင်နေရတဲ့အထင်တွေနောက်ကိုပါသွားရင်ခန္ဓာပြောက်ရင်ဒိဋ္ဌိပြန်မပေါ်ဘူးလားဒိဋ္ဌိပြန်ပေါ်ပြီဒိဋ္ဌိနဲ့တွဲတဲ့လောဘဒိဋ္ဌိနဲ့တွဲတဲ့ဒေါသဆိုရင်ဘယ်ကြမလဲဟိုဒါဆိုရင်စိုးသွားအောင်ပဲအဲ့ဒါကြောင့်မလို့ဟောဒီရုပ်တရားကတော့ရူပခန္ဓာမှန်ပါလေဒီခန္ဓာ၅ပါးလုံးကိုတရုပ်ဖွဲ့လိုက်တဲ့အခါမှာအော်ဘိမာနီပြောတဲ့ခန္ဓာ၅ပါးနဲ့တခြားတဲ့တူတဲ့ပုဂ္ဂိုလ်တ attva တော့မပါတာတော့ဉာဏ်ရှင်းသွားပြီတယုတ်ပွဲတဲ့နေရာမှာလဲနန္ဒမဘက်ကတော့ယုံမတန်တရားမရှိဘူးဒီလူဘက်ခန္ဓာကြမှာတန်တရားဖြစ်မှာဆိုတဲ့အတွက်ကြောင့်မလို့မိမိတို့ရဲ့တန်တန်မှာအဲ့ဒီလူနှက်ပြမှာဆိုတဲ့အရာယောက်ျားမိမဆိုတဲ့အရာဘယ်နေရာမှာများသွားပြီးတော့အနှဲငယ်လေးပုံဖော်လို့ရတယ်ဆိုတာကိုကြည့်ရအောင်ပေါ့နော်အခုတရားနာနေတဲ့ပုဂ္ဂိုလ်တွေကိုလူလို့မတတ်မှတ်ဘူးလားအဲ့ဒီလူတွေမှာပဲဒါယောက်ျားဒါမိမဒါကတော့ယဟန်ဒါကတော့သီနာရှင်ဒါကတော့ယသိဒါကတော့ဖို့သူတော့အစစစ်တဲ့ဆိုင်ပုတ်တွေမဆွဲဘူးလား။ကဲအဲ့ဒီဆိုင်ပုတ်ဆွဲတဲ့ပုဂ္ဂိုလ်တွေအလုံးကိုကြည့်ရအောင်။32မျိုးဆိုတဲ့တရားမှာသဘင်၊မွေညင်၊ခြေသေးလက်သေး၊သွား၊အရည်၊အသား၊အကျော်၊အယုတ်၊မျိုးတွင်ခြင်းစီ၊အညို၊နှလုံး၊အသက်၊အမြေ၊အဖြင်၊အဆုပ်ဥမာဥသိအစာတိအစာဟာဥနောက်သဲကြီးတလေးပြီးသွေးချွေးစီကဲမြက်ရီစီကြီးနတ်ကြွေအစေးကျင်ငယ်ဘယ်နှမျိုးလုံးအဲ့ဒီ32မျိုးနဲ့အခုရောက်ရှိနေကြတဲ့
လူ့ဘဝမှာရောက်နေတဲ့လူသားတွေအလုံးကိုဒီ32မျိုးနဲ့မဖွဲ့သီးထားဘူးလားအဲ့ဒီဖွဲ့သီးထားလို့ပုံတံကြီးနဲ့မတည်နေဘူးလားပုံတံကြီးနဲ့တည်နေတဲ့ပုံကိုယ်တွေကိုဒါရောက်ကြတာမိမလို့ခေါ်ထားပြီမဲ့အဲ့ဒီအချိန်မှာရှားကြည့်ကြစို့ရှားကြည့်ကြစို့ဆိုတော့အကုန်လုံးကိုတစ်ခုချင်းတစ်ခုချင်းနဲ့တော်စင်များရဲ့အစုပုံလေးတွေကိုပုံပြရင်သဘင်လေးတွေကိုကိုကောင်းပေါ်ကနေရိတ်ချပြီးတော့ပုံလိုက်အဲ့လိုပုံပြီးရင်အဲ့ဒီသဘင်ကိုလက်ညှိုးထုတ်ပြီးဒါလူလို့ပြောလို့ရတယ်ယောက်ျားလို့ကောပြောလို့ရတယ်မိန်းမလို့ကောပြောလို့ရတယ်ဘုန်းကြီးတရားရှင်လို့ကောပြောလို့ရလားဒါမြင့်သဘင်ထဲမှာမပါဘူးနော်ယောက်ျားမိမပါလားမပါရင်သဘင်ကိုပြန်လိုက်တခါမွေးညင်းလေးတွေကိုကိုယ်ခန္ဓာကိုယ်ပေါ်မှာအလုံးရှိတယ်ရိတ်ချလိုက်တယ်။အဲ့ဒီမွေးညင်းလေးတွေကိုပုံပြပြီးတော့အဲ့ဒီမွေးညင်းသည်ယောက်ျားဟုတ်လား မိန်းမဟုတ်လား ဘုန်းကြီးတရားရှင်ဟုတ်လား ဘုသူတော်ရသိဟုတ်လား တမင်းရင်အဲ့ဒီမွေးညင်းထဲမှာပေါ်ပါလား တမင်းသူ့လက်ဖယ်လိုက်တော့တခါခြေသေးလက်သေးလေးတွေကိုချွတ်ချလိုက်ခြေသေးလက်သေးလေးတွေကိုချွတ်ချပြီးပုံလိုက်အဲ့ဒီခြေသေးလက်သေးတွေပြန်ဘူးဟုတ်လားယောက်ျားမိမဟုတ်လားပါလားမပါရင်ထိုင်လိုက်အောင်သဘင်မွေးခြင်းခြေသက်လက်သက်သွားမိမိရဲ့ပစက်ထဲမှာရှိတဲ့သွားအဲ့ဒီသွားလေးတွေကိုချွတ်ချပြီးတော့ပုံလိုက်အဲ့ဒီသွားလေးတွေပုံထားတဲ့နေရာလေးမှာကြည့်ပြီးတော့ဒီသွားဒီပင်ယောက်ျားဒီသွားဒီပင်မိမဒီသွားဒီပင်လူဒီသွားဒီပင်ဘုသူတော်ရသိဆိုပြီးတော့မိမိတို့ကအဲ့ဒီပုံမှာအာယုံပြုတ်ပြီးတော့ရှာလို့ရတာ။သွားဆိုတဲ့ယုတ်တရား32ခုတားသားတွေကဖွယ်ကြည့်လိုက်တဲ့အခါမှာမိမိတို့သတ်မှတ်ထားတဲ့လူရှာလို့မတွေ့ဘူး။ယောက်ျားမိမရှာလို့မတွေ့ဘူး။အဲ့လိုရှာလို့မတွေ့တဲ့အတွက်ကြောင့်မလို့ဟောဒီတကူလုံးမှာအခုဖယ်လိုက်တဲ့နေရာ3မျိုးမှာမတွေ့သေးဘူးနော်။သဘင်မွေးခြင်းခြေသက်လက်တွေမတွေ့သေးဘူး။သွားလည်းမတွေ့သေးဘူးဆိုတော့4မျိုးရှိသွားပြီ။အရည်လေးတွေကိုစုပ်ထားလိုက်အရည်လေးတွေကိုဖယ်လိုက်ပထမတော့ဒီရည်စင်းကိုကြည့်ပြီးဒါဘသူဘသူလို့ပြောနေတာအခုအဲ့ဒီရည်လေးကိုပုံပြီးတော့မှပြလိုက်တယ်အဲ့ဒီအရည်ဒီပင်သူလားငါလားပုဂ္ဂိုလ်တရဝါလားတမ်းမြအရည်ဆိုတာက32ခု32မျိုးစုံပါတဲ့ဗာနေရတော့ယုတ်တရားပုဂ္ဂိုလ်တရဝါလုံးလို့ရသလားမရတာကိုအမှန်သိရင်ဘာပြက်ဘူးလဲအတိတ်ကြည့်ပြောအောင်လို့ဟောဒီယုတ်တရားပေါ်မှာပုံစံထည့်ပြီးရင်နေကြတဲ့သောစင်များအတွက်ကိုအဲ့ဒီလိုမှညံရအောင်မရှင်းထားရင်ကို့အဆွဲကဖြောက်လို့မရဘူးလေ။ဒါကြောင့်မလို့အခုအရေးကိုလည်းဖယ်လိုက်ပြန်တော့လေမတွေ့ပြန်ဘူး။တခါဆက်ပြီးတော့မှအသာဖယ်လိုက်။မိမိတို့ရဲ့ဟောဒီခန္ဓာကိုယ်ကြီးထဲမှာအသာတုံးတွေနဲ့မဖွဲ့သေးထားဘူးလား။အဲ့ဒီအသာတုံးလေးတွေကိုဖွဲ့သေးတာကိုအသာတုံးလေးတွေဖယ်လိုက်။အဲ့ဒီအသားတို့ဒီပင်ယောက်ျားအဲ့ဒီသားတို့ဒီမိန်းမအဲ့ဒီသားတို့ဒီပင်လူလို့ပြောလို့ရလားမရပါဘူးဒီအသားဆိုင်လေးတွေပေါ်မှာအကြီးလေးတွေနဲ့တွဲနေအောင်ဆိုပြီးကျောလေးတွေကိုမပါဘူးလားမပါဘူးအဲ့ဒီကျောလေးတွေကိုလည်းပဲဖယ်ချအဲ့ဒီကျောလေးတွေမှာလည်းရှာလို့တွေ့လားမရပါဘူးအသားထဲမှာလည်းရှာလို့မတွေ့ဘူးအကျောထဲမှာလည်းရှာလို့မတွေ့ဘူးဟောဒီခန္ဓာကိုယ်ကြီးကိုပုံတံကြီးနဲ့ရက်တင်နေအောင်လို့အယိုးတွေနဲ့ကိုမဆိုင်ထားဘူးလားမရပါဘူးအဲ့ဒီအယိုးတွေကိုဖယ်ချပြီးပုံလိုက်အဲ့ဒီအယိုးတွေပင်လူလားအဲ့ဒီယုတ်ဒီပင်ယောက်ျားလားအဲ့ဒီယုတ်ဒီပင်မိန်းမလားထုတ်ပြလို့မရဘူးအဲ့လိုထုတ်ပြလို့မရတဲ့အတွက်အသာအကျော်အယိုးအဲ့ဒီမှာပါတဲ့ယုတ်ရင်ချင်းစီကဲအညို့လို့ခေါ်တဲ့ကြောက်ကအဲ့ဒါတွေအားလုံးကိုတပုံချင်းတပုံချင်းဖယ်လိုက်ပါဖယ်လိုက်တဲ့အခါမှာလူတွေပုဂ္ဂိုလ်တ attva တွေယောက်ျားမိန်းမတွေဘယ်နေရာများပါလဲအခုတော့မိမိတို့ကလည်းယောက်ျားတာမိန်းမဓာတုတန်တာသာအပေလေးပုံသားရဲ့လို့စိုက်ပုံတော့ကိုမပါဘူးလားပါနေတာအဲ့ဒါကဘာအစုပုံကိုကြည့်နေလဲမေးရင်32မျိုးအစုပုံကိုအထည်ကြီးကြည့်ပြောနေတာအခုတက်ရုပ်ခွက်လိုက်တော့ဒသူချင်းဒသူချင်းကိုပြလိုက်တဲ့အခါမှာရှာတွေ့တာ10မျိုးလုံးရှိပြီရှာလို့ကိုမတွေ့ဘူးအသားအကျော်အယိုးရိုးရင်းချင်းဒီအညုတ်နှလုံးအသေးအမီးအဖြင်အစုပ်အဲ့ဒီ၅ခုကိုလည်းတပုံချင်းပုံလိုက်အဲ့လိုပုံလိုက်မယ်ဆိုရင်ယောက်ျားမိန်းမပါလားငါသူတစ်ပါးတော့ရှာတွေ့လားပုဂ္ဂိုလ်တ attva ပြောင်းနေတဲ့32ခုအစုပုံကြီးရဲ့ရုပ်တရားကြီးရဲ့တစ်ခုချင်းတစ်ခုချင်းသရုပ်ကိုသာတွေ့ရပါတယ်မိမိတို့ထင်ခဲ့တဲ့အရာတွေအလုံးဒီနေရာမှာစိတ်သုံးသွားခြင်းဒီပင်ဘာပြုတ်မှာ
เอนาจาเดอติกะเนญานเนเอดโลရှင်ကြည့်လိုက်မယ်ဆိုရင်တော့ဒိဋ္ဌိပြုတ်ကိုတေချာနေပြီเนาะအခုဘယ်နှမျိုးပယ်သွားပြီ15မျိုးသဘင်မွေးခြင်းခြေသက်လက်သက်သွားအေးအသားအကျော်အယိုရိုးတွင်ချင်းစီအညို့နှလုံးအသေးအမြင်အဖြစ်အစုတ်အခုဥမာဥသိအစာသိအစာဟောင်းအုံနောက်ဒီ5မျိုးခဲ့လိုက်အောင်အစာသိအစာဟောင်းအုံနာဥမာဥသိဒါမြင်ဥမာကြီးကိုဆွဲထုတ်လိုက်ဥသိကိုဆွဲထုတ်လိုက်အစာသိဆွဲထုတ်လိုက်အစာဟောင်းဆွဲထုတ်လိုက်အုံနောက်ကိုဆွဲထုတ်လိုက်တပုံချင်းတပုံချင်းကိုလိုက်ပြီးတော့ကြီး32ခေါတ္တနာရဲ့ရုပ်ရဲ့သဘောလေးကိုတော့ပြနေတယ်လူလို့ပြောလို့ရယောက်ျားမိန်းမလို့ပြောလို့ရလားအဲ့ဒီ32မျိုးကိုစုတုံးကတော့နားယောက်ျားဒါမိန်းမလို့ပြောလို့မရဘူးလားအဲ့သမုဒိနယ်ကခေါ်ထားတဲ့အတိုင်းကိုပြောနေကြတယ်အခုတော့ဘယ်နေရာမှာရှားကြည့်တယ်ဆိုတော့အခု20ရှိသွားပြီရှားတွေ့လားပြတ်သွားပြီနော်အဲ့ဒါမှအထယ်ပြောက်သွားမှာတော့ပုံသဏ္ဍာန်မရှိတော့ပါဘူးဘာလေးပဲကြံနေမင်းသဲကြီးသလိပ်ပြီးသွေးချွေးအစီပဲရဲ့ရေစီကြီးနှက်တတွေအစီကျင်ငယ်အရေပဲကြံတော့ပုံမစိုးလားစိုးသွားပြီလားအဲ့ဒီအရေထဲမှာတော့ရှာလို့ရမလားရှိရှိပုံသဏ္ဍာန်မှာတော့ရှာလို့မရမှာတော့ဒီအရေကြတော့ကိုစိုးပြီပေါ့ဒါကြောင့်မလို့ကိုသိရမယ်အတိလေးဟာဟောဒီကံရဲ့အကျိုးပေးမှာပြိဿသုံးပါးစေရန်မြင့်ခွက်ထဲမှာတည်ရှိနေတဲ့ပုံသဏ္ဍာန်လေးနဲ့ပြနေတဲ့အရာတွေမှမများဘာတစ်ခုမှမဟုတ်ပါလားလို့အမြင်ရှင်းတဲ့စိတ်သုံးမှုတွေအောက်မှာပုညံကရောက်သွားပြီဆိုရင်ခန္ဓာမမြင်လာဘူးလားဝိညာဉ်သဝေဒနာသုံးပြီးပင်လည်းဟေ့ရုပ်ခန္ဓာဝိညာဉ်နဲ့ခန္ဓာရဲ့လို့ဟောဒီခန္ဓာ၅ပါးထဲမှာအကျုံဝင်နေပါလားဆိုတော့ပေါ်သွားဘူးလားအဲ့ဒါလို့တစ်ခါတည်းဆိုတာကိုသိမယ်ဆိုရင်ဘာပြုတ်မယ်ကဲဒီတော့အဲ့ဒီဉာဏ်လေးနဲ့အဲ့ဒါလို့ဆင်ဟပ်ပြီးကြည့်လို့ဒိဋ္ဌိပြုတ်တဲ့အမြင်လေးကိုရပြီဆိုရင်ကိုယ့်ရဲ့သင်္တန်ထဲမှာသိချာသိသွားရမှာကဟောဒီခန္ဓာပဲရှိတယ်ယုံနာပဲရှိတယ်ပုဂ္ဂိုလ်တ attva မရှိပါလားလို့သိလိုက်တဲ့အချိန်ဒိဋ္ဌိပြုတ်ပါဒိဋ္ဌိပြုတ်ပါပေချရာပေချရာတဏာပြုတ်လေသည်တဏာပြုတ်လေဒိဋ္ဌိပြုတ်ပါဒိဋ္ဌိပြုတ်ပါပေချရာပေချရာတဏာပြုတ်လေသည်တဏာပြုတ်လေသည်ဒိဋ္ဌိပြုတ်ပါဒိဋ္ဌိပြုတ်ပါပေချရာပေချရာတဏာပြုတ်လေသည်တဏာပြုတ်လေအခုလိုခန္ဓာအကြောင်းကိုသာသိဒီတရားတွေဒီပုဂ္ဂိုလ်တ attva မဟုတ်ပါလားဆိုတော့အဲ့ဒီပုံမှာအရေးစင်းအဖြစ်လည်းပဲအကောင်းဆုံးမပါတော့ဘူးအနတ်အဖြစ်လည်းအကောင်းဆုံးတွေမတွေ့တော့ဘူးမိမိတို့ရဲ့တန်တန်မှာဖြစ်ပေါ်တဲ့တရားတွေအနတ်လည်းယုတ်အရေးစင်းလည်းယုတ်အဲ့ဒါလိုယုတ်တရားကိုယုတ်တရားမှန်သိရင်ဘာဖြစ်စာအရှိကိုသိတဲ့အတွက်ဒိဋ္ဌိကောင်မပြုတ်ဘူးလားကဲဒိဋ္ဌိပြုတ်တဲ့အမြင်လေးကအဲ့ဒီပုံမှာအာယုံလေးပြုတ်ပြီးတော့မိမိရဲ့တန်တန်မှာဒိဋ္ဌိပြုတ်တဲ့အမြင်ဉာဏ်လေးနဲ့ရှိနေလို့လိုချင်မှုကိုပေါ်သွားအောင်ဟောဒီအဝိဇ္ဇာတရားရဲ့ပုံမှုအောက်မှာရှိနေပါစေအောင်ဒိဋ္ဌိမပါရင်ဘယ်မကြဘူးဒိဋ္ဌိသာမပါအပင်မကြဘူးဒိဋ္ဌိကိုပြုတ်နိုင်ရင်တဏှာလာလည်းပဲကြောက်ကြမလို့ဒေါသလာနေပြီကြောက်ကြမလို့ဘူးအဝိဇ္ဇာလာနေပြီကြောက်ကြမလို့ဘူးဘယ်ကလွတ်နေလို့အပယ်လေးပါအပယ်လေးပါကလွတ်အောင်ဘာဖြစ်ရမလဲသဘောပေါက်ပေါက်ရလားဒိဋ္ဌိပြုတ်မယ်ဆိုရင်အပယ်ကိုချပေတဲ့လောဘမရှိတော့ဘူးဒါပေမဲ့အပယ်မချတဲ့လောဘတော့မရှိဘူးလားအပယ်မချတဲ့ဒေါသအပယ်မချတဲ့မောဟဘာပြုတ်ရင်သဘောပေါက်ပေါက်ရလားဒါလို့ဆိုရင်မိမိတို့ရဲ့တန်တန်မှာဟောဒီခန္ဓာထဲမှာရှိတဲ့တရားတွေကိုဒိဋ္ဌိပြုတ်အောင်ဘာနဲ့ကြည့်ရမှာကဲဉာဏ်နဲ့ကြည့်မှသာလျင်အခုစင်ကြင်ကြည့်တော့သဘောပေါက်သွားပြီခန္ဓာတွေကိုကြည့်ရမယ်ဘယ်ထက်ကြည့်ရမလဲခန္ဓာတွေကိုကြည့်တဲ့အခါကျတော့ဟောဒီခန္ဓာထဲမှာကွန်တာတုံးကကြစားခြင်းနဲ့စိတ်ပြလိုက်ပြီးပုံတရားခြေတွေမရှိပါဘူးတကယ်ရှိတဲ့တရားအပေါ်မှာတကယ်သိအောင်ကြည့်ဖို့အတွက်ကခန္ဓာပါးနှစ်ပါးဘာတွေတော့ရူပခန္ဓာဝိညာဉ်ခန္ဓာသိတဲ့ခန္ဓာဉာဏ်ခန္ဓာတရားပါးနှစ်ပါးဒီတရား၅ပါးပဲရှိတယ်ဆိုတာကိုတော့သဘောပေါက်သွားပြီအဲ့တော့ရူပခန္ဓာဆိုတာဖောက်ပြန်တတ်တဲ့သဘောအစုဟိဒါလေးမြင်အောင်ကြည့်ဝေဒနာခန္ဓာဆိုတာခံစားမှုသဘောတရားအစုဒါလေးမြင်အောင်ကြည့်
ပင်ရခန္ဓာဆိုတာမှတ်တတ်တဲ့သဘောတရားအစုဒါလေးမြင်အောင်ကြည့်။သင်္ခါရခန္ဓာကစိတ်သွမှုသဘောတရားစုမြင်အောင်ကြည့်လိုက်။ဝိညာဉ်နဲ့ခန္ဓာကသိမှုစိတ်ကလေးပဲဆိုတာကိုမြင်အောင်ကြည့်ဆိုပြီးသူ့သဘောလေးတွေကိုသင်ပေးလိုက်။အဲ့ဒီလိုသင်ပေးလိုက်တဲ့ခဏမှာကိုယ်ပေါ်မှာပြန့်နေတဲ့ဖောက်ပြန်မှုလေးတွေဟာဘုဖြစ်ခဏတော်တည်လား။ချက်ချင်းဖြစ်ချင်းပြန့်နေတာသက္ကဝေဒနာခံစားမှုလေးတွေပဲ။ခံစားလိုက်ပြန့်လိုက်ပင်ညာကလည်းမှတ်သားလိုက်ပြက်လိုက်သင်္ခါရတဲ့ခန္ဓာကလည်းစိတ်စော်လိုက်ပြက်လိုက်စိတ်ကလည်းသိလိုက်ပြက်လိုက်အဲ့လိုဆိုရင်ဟောဒီခန္ဓာအိမ်ကြီးထဲမှာပြရနေတဲ့ဒီသဘောလေးတွေခဏပေါ်လိုက်ပျောက်သွားလိုက်ခဏပေါ်လိုက်ပျောက်သွားလိုက်အဲ့ဒါလေးကိုကိုယ့်ရဲ့ခန္ဓာမှာမကျင့်ရင်သိမလားမသိပါဘူးဒါကြောင့်ကျင့်ကြံဆိုတာအဲ့ခန္ဓာသင်ညာပေါ်ရာရှုရမည်သင်ညာပေါ်ရာရှုရမည်ကျင့်ကြံဆိုတာသင်ညာဆိုတာအဲ့ခန္ဓာအဲ့ခန္ဓာသင်ညာပေါ်ရာရှုရမည်သင်ညာပေါ်ရာရှုရမည်ကျင့်ကြံဆိုတာသင်ညာဆိုတာအဲ့ခန္ဓာအဲ့ခန္ဓာသင်ညာပေါ်ရာရှုရမည်သင်ညာပေါ်ရာရှုရမည်မိမိတို့ဒိဋ္ဌိကိုအရင်ဖြုတ်အဲ့ဒီဒိဋ္ဌိပြုတ်လို့ပေါ်လာတဲ့လောဘဒေါသမောဟတွေဟာအပယ်လေးပါးကိုသွားစီရအကြောင်းမရှိတော့ဘူးဟေ့အပယ်လေးပါးအမြင်ဉာဏ်ဧကရာကြီးကိုမသွားခြင်းရင်ဒိဋ္ဌိပြုတ်ဖို့အတွက်ကိုဉာဏ်နဲ့ကြည့်ပါဆိုတော့အခုဉာဏ်နဲ့ကြည့်အဲ့လိုဉာဏ်နဲ့ကြည့်တော့ခန္ဓာကိုယ်ထဲမှာရှုမှတ်ပွားများကြင့်ကြံနေလို့မလုပ်ရဘူးလားလုပ်ရလားအဲ့ဒါလို့ဝိပဿနာလုပ်ဖို့ဆိုပြီးပေါ်ရာသင်္ချာကိုရှုတာဝိပဿနာလုပ်မပြောဘူးလားအခုခန္ဓာကိုယ်ထဲမှာပြနေပြီးလှုပ်တယ်နာတယ်ပူတယ်အေးတယ်ဒါသင်္ချာရင်ဒါကိုရှုတခြားလားရုပ်ရှုကလားကဲအဲ့ဒီရုပ်ရှုကလေးဒီဟောဒီခန္ဓာကိုယ်ကြီးကိုပြီးပြီးတော့ဖြစ်နေတာဒီကရှင်းအောင်ပြောရင်နှာခေါင်းနာတိလေးမှာအာယုံလေးစိုက်ပြီးလေးလေးဆွဆွလိုက်လေးလေးရှုထိုးလိုက်ဤသဘောနှွေးသဘောလေးမပေါ်ဘူးလားဒါမြင်နှာခေါင်းနာတိဆိုတဲ့အရာပေါ်မှာအေးတယ်နှွေးတယ်ဆိုတဲ့အကြောင်းတတ်တယ်ကိုပြလာတဲ့တရားလေးဒီဘာတရားတော့အဲ့ဒီယုတ်တရားလေးဒီမထင်ရှားဘူးလားထင်ရှားလားအထင်ရှားလို့ရှုလိုက်တဲ့တရားလေးမှာကြည့်လိုက်ပြန်တော့ဤသဘောလေးကနှာခေါင်းနာသီးလေးမှာလာပြီးပြတယ်တွေ့လိုက်တယ်ကြည့်လိုက်တော့မရှိတော့ဘူးဒီလိုဆိုရင်သူ့ဒီခန္ဓာလေးလာပြီးတော့ပြောက်သွားတာတနည်းပြောရင်ခန္ဓာလေးလာပြီးပြန်သွားတာဧည့်သာဒီတခြားလားဧည့်တယ်လားဩဖောက်ပြန်ပြတဲ့ယုတ်တရားအေးမှုတွေဧည့်တယ်မွေးမှုဒီဧည့်တယ်နှာခေါင်းနာသီးကတော့အမြဲတည်တတ်ပြီးမပြန်နေပြန်ဘူးလားအာသူကတော့ပုံပန်းကြီးနဲ့တည်နေတယ်လို့ရှိနေတယ်ပြနေပါနဲ့သူကပြောက်ပြက်မသွားဘူးဒီဘက်ကအေးသဘောလေးကတော့ပေါ်လိုက်ပြောက်လိုက်နှွေးသဘောလေးကပေါ်လိုက်ပြောက်လိုက်ဒါမြင်အင်ရှင်နဲ့ဧည့်တယ်ဒီဘသူကအမြဲနေတော့ဧည့်တယ်ကတော့အလေလာပြီးပြန်နေအခုနှာခေါင်းနာသီးအင်ရှင်ပေါ်မှာအေးသဘောလေးကဧည့်တယ်နွေသဘောလေးကဧည့်တယ်အဲ့ဒီဧည့်တယ်လေးကိုယနေ့ဘာလုပ်တာလဲမင်းမြင်အောင်ကြည့်တာဘာလုပ်တာလဲဧည့်တယ်ကိုမြင်ရင်ဘာဖြစ်မလဲတရားရမယ်ဘယ်လိုဧည့်တယ်ကိုမြင်ဖို့အတွက်ကိုလည်းပဲအလုံးမလုံးရင်ရပါမလားရှေ့ပိုင်းကဒိဋ္ဌိပြုတ်ထားရင်ကဖြစ်ပါမလားအေးအဲ့လိုဒိဋ္ဌိပြုတ်ပြီးဧည့်တယ်ခန္ဓာလေးကိုမြင်အောင်ကြည့်ဖို့အတွက်ကိုတော့လက်ပြန်မှဆက်ပြီးတော့မှတရုတ်ခွဲတဲ့တရားလေးကိုနားအခုတော့အချိန်ကြည့်သွားတဲ့အတွက်တရားဘက်ကိုသာဓုဆုံးညင်ခေါ်တော်လိုက်ကြရအောင်သရဇဉ္ဇာအလိုယနေ့ချိန်မှာစပြီးကိုယ့်ရဲ့တန်တန်ဖြစ်ပေါ်နေတဲ့ရှုကံတရားတွေအပေါ်မှာပုံရထင်ရှားတဲ့တရားတွေဒီမှန်သမျှအလေလာပြီးပြန်သွားနေတဲ့ဧည့်သည်တွေပါလားလို့အမြင်မှန်သိမှန်တဲ့ဧည့်သည်ရဲ့အယုတ်ကိုကိုယ့်ရဲ့ဉာဏ်မှာရှင်းရှင်းလင်းလင်းသိအောင်ရှုပြီးတော့ဧည့်သည်ရဲ့အဆုံးပြလာမယ်တန္တရာလွတ်တဲ့နိဗ္ဗာန်ကိုကိုယ့်ရဲ့အဋ္ဌံပိုင်းခြားပြန်မှာပဲမြတ်မောင်ပြုသိမြင်ကြတဲ့တော်စင်တော်ကောင်းကြီးဖြစ်ကြပါစေ။